တို့ ഘോഷ မမြတ်စွာဘုရားသာသနာတော်နှင့်2562ခုနှစ်ကျက်သရေမင်္ဂလာရှိသောမင်္ဂလာညချမ်းပါဘယ်ပရိသတ်မြတ်တရားပွဲဤရှိတဲ့ညဒီကျက်သရေမင်္ဂလာတွေမရှိဘူးလားလူတို့တရားပွဲဤရှိသောတရားတော်ဤຫນာຍကြာရသောကျက်သရေမင်္ဂလာရှိသောမင်္ဂလာညချမ်းကာလအာသမယ၌ ရန်ကုန်တိုင်းဒေသကြီးမင်္ဂလာတောင်ညွို့မြို့နယ်ကြည်တော်ရက်ွက်စနေလူငယ်ဆွမ်းလောင်းသည့်ဆွမ်းအောင်ပွဲဖြစ်ပြုလုပ်ကျင်းပအပ်သော6ကျင့်မြောက်ဒုတိယပွဲဘယ်နှစ်ကျင့်မြောက်ယင်းင်းညဒုတိယနာပရိသတ်ပေါင်းသူတော်ကောင်းများအားလုံးလာရောက်ကြာရမ်း့မဲ့တရားဒေသနာတော်ကားတော့ဖြစ်တဆင့်ချင်းကြိုးစားနှိမ့်ပြန်သွား ရကောင်းစင်ကပါလေ။မမီအောင်ပြောကြည့်ပါ။တဆင်းချင်း조사နေဗံသွာဓမ္မဒီတန။မြတ်စွာဘုရားရှင်ကိုယ်တော်မြတ်တယံယောဂမှာတဲ့ကောသလတိုင်းသေသားစာ리ကြွတယ်။ဘေတားမြတ်စွာဘုရားရှင်ကိုယ်တော်မြတ်တဲ့သံဃာတော်များစွာတို့ အခါတစ်ပါးကောသလတိုင်ဒီသသရိကြွချီတော်မူတဲ့အခါမှာတာလဝနလို့ခေါ်တဲ့အင်ဂျင်တော်ကြီးတစ်ခုတွေ့တယ်အင်ဂျင်တော်အုပ်တော်တဲ့ကြီးတွေ့လာတွေ့တော့မြတ်စွာဘုရားကအဲ့ဒီအင်ဂျင်တော်တဲ့ကြွမယ်ဆိုတဲ့အရေးយ៉ាងပြတော်ရှင်အနန္ဒာတို့သံဃာတော်တွေအကုန်လုံးဘုရားနောက်ကလိုက်အင်ဂျင်တော်တဲ့ကြွ ဣင္ညေမေအောက်မှာမြတ်စွာဘုရားနဲ့သံဃာတော်တွေတည်ရင်ဆုံးပြီးတော့မြတ်စွာဘုရားကအင်ဂျင်တော်ကြီးကြီးပြီးပြုံးတော်မူတယ်အဲ့ဒါသံဃာတော်တွေကဝိုင်းလျှောက်တော်မှာမြတ်စွာဘုရားကအထိတ်ကြောင်းလေးပြန်ဟောရဟန်းတော်တဲ့အဲ့ဒီသာလဝနာလူခေါ်တဲ့အဲ့ဒီအင်ဂျင်တော်ကြီးဆိုတာဟုတ်ကဲ့ဗျာမြတ်စွာဘုရားလက်ထက်ကတုန်းကအမဒံစီကားတဲ့မျိုးကြီးတစ်မျိုးဖြစ်ခဲ့တယ် ခုရာတော်ကြီးဖြစ်နေတာအရင်တုန်းကမြို့ကြီးအဲ့ဒီနေရာမှာအဲ့ဒီအင်ဂျင်တော်ကြီးဆိုတဲ့ဒီနေရာမှာစံနမူနာယူလိုက်တဲ့ယူထိုက်တဲ့သူတွေအရင်တုန်းကပေါ်ပေါက်ခဲ့မှုတွေဆိုပြီးတော့မြတ်စွာဘုရားဂဝေတိတုတ်တန်တရားကိုဟောတယ်ဘာတုတ်တန်ရတော်တဲ့အဲ့ဒီတော်ကြီးတွေမှာ ကတဘမြတ်စွာဘုရားရှင်ကိုရောမြလက်တဲ့ကာတော်ကဂဝေတီခေါင်းဆောင်နဲ့လူ900နေခဲ့ဘူးတယ်လူပနလူ900နေခဲ့ဘူးတယ်သူတို့ကတော့အရင်တုန်းကတော့ဘာမှမတိကြတဲ့လူတွေပဲအဲ့ဒီမှာဂဝေတီခေါင်းဆောင်ကြီးကတနေ့ကျတော့ငါဒီတိုင်းဒီခေါင်းဆောင်တော့ရမကောင်းဘူး အဘဒကပြေးအောင်လုပ်မယ်ဆိုပြီးတော့ဘုရားထံသွားပြီးတော့တရဏဂုံဒီခံယူတယ်။သူတျောင်တဲ့ဘုရားထံသွားပြီးတရဏဂုံတီတယ်။တီးပြီးတော့သူတပည့်900ပြောတယ်တပည့်တို့ရဲ့ဒီနေ့ကစလို့ငါကိုတရဏဂုံတီတဲ့ဥပါဒကဟူ၍မှတ်။ငါမင်းတို့လိုတဏ္ဍာပုဂ္ဂိုလ်မဟုတ်ငါသည်တရဏဂုံတီတယ်။အဲ့ဒါလေ ตุ๊บตะเป๋งาหยกก็เลยอาจบพี่တော့なおตระนิกงไลติ๋แล้วกาละฤาจาတော့ตรูเนี่ยงาเนี่ยอตู่ๆเบ้แต่บ่ามามะถูงาข้องส่องตรูเนี่ยเมี้ยอ๋องลุ้มเลยโซပြီးတော့ตระนิกงซิงกันนี่งาบาตีลาฤาตีอ๋องลุ๊กเลยตะสินเนี่ยตะสินเมี้ยตะเเม่เมี้ยอ๋องบ่มะลาปริต အမသီလာ၄စောက်ပြီးတော့ပြိတ္တရေကာလာကြာတဲ့ခါမှာသူတပည့်တွေကလည်းအကုန်လုံး၅ပါးသီလာတွေထိန်းနိုင်ကြတယ်အဲကနေမှတက်တစ်ဆင့်တက်ပြီးတော့တပည့်တို့တဲ့ငါ့ကိုဒီနေ့ကစလို့အပြမသရိယရှောင်းကျင်တဲ့ပုဂ္ဂိုလ်ဟူ၍မှတ်၆ပါးသီလာဖြစ်သွားတာပို့မေတ္တမှုတွေကိုငါရှောင်းပြီငါးပါးသီလာကလွယ်သေးတယ်အပြမသရိယကျတော့ မမသီလာမအင်ရမိန်းမလက်ပေါင်းလို့ရသေးတယ်။အတူတူနေလို့ရသေးတယ်။အဲ6ပါးကြတော့မရတော့ဘူးเนาะ။အဲ့တော့လေသူတပည့်ကြီးကအကုန်လုံးလိုက်ကြိတ်နိုင်တယ်။အခါနေမှာငါးဓီညားစာမစားဘူးဆိုပြီးခုနှစ်ပါးထီတို့ခြင်းတပည့်ကြီးကလည်းတို့ခြင်းပူ။ဒီတောဟုတ်ကြီးတဲ့မဟုတ်။အဲဒီလိုတစ်စင်းနဲ့တစ်စင်းနဲ့တရဏဂုံဋ္ဌာနဋ္ဌာနဋ္ဌာန ဝိရဝိဇ္ဇပါရဟိတ္ထာ၄အခွန်း၅ပါးသီလ၆ပါးသီလ၈ပါးသီလအဲ့ဒီကနေမှကဝေတီခေါင်းဆောင်လူကြီးကတိုးပြီးတော့ခြင်းနေတဲ့ငါဘုရားထံသွားပြီးယဟန်ပြူမယ်ဆိုယဟန်နေပြူပေါ့ယဟန်နေပြူပြီးတော့တိုးခြင် र र းချင်းချင်းနေတဲ့ယဟန္တာကြီးဖြစ်သူတစ်ပွဲတွေကလည်းအားကြပြီးခြင်းလိုက်တာအဲ့ဒီဒီတော့ဒီနေရာကြီးမှာအလုံးတစ်စင်းနဲ့တစ်စင်းမြင့်တဲ့နဲ့မြင့်အောင်တိုးတိုးပြီးတော့ သင့်ချင်းစူးစမ်းပြီးနိဗ္ဗာန်သွားခဲ့တဲ့ပုဂ္ဂိုလ်900နေခဲ့ဘူးတယ်ဆိုတဲ့အကြောင်းမြတ်စွာဘုရားအကျဲ့ချေဟောလေအဲတော့သင့်ချင်းစူးစမ်းနိဗ္ဗာန်သွားပေါ့ဗါတယ်လေအဲတော့ဒီနေရာမှာအမှတ်ရမဲ့တရားကတော့လောကမှာတဲ့မြတ်စွာဘုရားကလူ၄မျိုးရှိတယ်လူဘယ်နှမျိုးလိုက်ဆိုလိုက်ပါကန်းနေတဲ့လူကောင်းနေတဲ့လူ မြတ်နေတဲ့လူမြတ်တဲ့တဲ့မြတ်တဲ့လူလူပုဏ္ဏမျိုးမမီးအောင်เจเจလေးစူကြည့်အောင်ကန်းနေတဲ့လူကောင်းနေတဲ့လူမမီးပြီလားဘယ်နှမျိုးနမတ္တိကန်းနေတဲ့လူတဲ့ကန်းနေတဲ့လူဆိုတာကျဆောဘုရားကအန်ထပုတ္တုရှင်လူ့ကို ก้าวနေတဲ့လူကျတော့กัลยาณปุรุษญတ်တဲ့လူကျတော့อริยะอริยะก็တော့อัศจรรย์จริงๆนะเนาะตอดะปันแลอริยะตกรากันแลอริยะนากันแลอริยะยะหันตาแลอริยะพญาแลอริยะပဲหมดအဲ့တော့ပါဠိလိုပြောရင်တော့อันธกัลยาณอริยะก้าวနေတဲ့သူก้าวနေတဲ့သူญတ်နေတဲ့သူบ่เนาะအဲ့တော့ נם တဲ့ก้าวနေတဲ့สู่ဆိုတာบ่ก้านน่ะเล ဖရဲကနမတေကံမျက်စီလည်းကံနေတဲ့နမတေဉာဏ်မျက်စီလည်းကံနေနှစ်ခုကံတာဘဏကူကံနမတေကံမျက်စီကံနေတဲ့လူနမတေဉာဏ်မျက်စီကံနေကံလည်းကံဉာဏ်လည်းကံကံမျက်စီလည်းကံဉာဏ်မျက်စီလည်းကံတဲ့သူကိုအန္တပုတ္တုရှင်လို့ခေါ်၏ကံမျက်စီကံနေဆိုတာကကံကံရဲ့အကျိုးတွေမသိဘူး သူတော်အကျိုးတွေမသိဘူးဒီလိုလူကိုပြောတာအဲ့ဒါကံမတန်မောဟကံကံရဲ့အကျိုးကိုမမြင်နိုင်အောင်ဖုံးထားတဲ့အဝိဇ္ဇာကြီးကာထားလို့နမနိက္ခရညာမျက်စီ간နေဆိုတာညာစက်ကုမရှိတာတဲ့လောကရဲ့အရှိတရားတွေကိုမသိပရမတ်ထာတရားတွေသူဘာမှမသိဘူးတဲ့သူပိညာနဲ့မှကျင်လေတယ် တင်ညာတိပေါသင်လို့တက်တာလေးဒီတို့ကလေးတွေကာကြီးကဝေတင်ကာကြီးကဝေတက် ABC တေ ABC တက်ခုကဘာမှခက်စားနေတာဒါ language တွေပေါဒါ၄လန်နေ language သင်ရင်တက်တာဒါ၄တကယ်ပညာဆင်းဖို့ဆိုတော့တင်ညာတိမသိခေါ်တယ်တင်ညာတိလို့ခေါ်တယ်သင်လို့ညာကြီးရတီချင်းတက်ချေလေတင်ညာမှတ်သားရတဲ့သဘော ပညာဆိုတာကတော့ပအပြာဖြင့်ညာညာသိခြင်းတဲ့ပနိုင်နိုင်ချွတ်ချွတ်စသည်ယာဖြင့်သိခြင်းပအဲ့ဒါကျတော့ထိုးထွင်း၍သိတာခြင်းမလားပညာသိလို့ခေါ်တာအခုညာမျက်စီ간တယ်ဆိုတာတင်ညာသိပဲသိတယ်ပညာသိမသိတဲ့ပုံကိုယ်ဤတဏီယာဖြင့်ပြောမယ်ဆိုရင်ညာမျက်စီ간တယ်ဆိုတာ ပဉ္စဉ္ဏနေမှာပဲကျင်လေတဲ့ပရမတ္ထတရားဒီပါမမတိခန္ဓာအာယရဏဓာတ်ပြိစ္ဆာသမုပ္ပံအဲ့ဒီလောကရဲ့တကယ်ရှိသောအဘိဓမ္မာသဘောတရားတွေကိုမသိတဲ့သူကဉဏ်မျက်စိကန်းတာအဲ့တော့မျက်တ္တိကန်းနေတဲ့လူဆိုတာဘာလဲဆိုရင်ကံမျက်စိလဲကန်းကံကံရဲ့အကျိုးမယုံကြည်ဘူးကံကိုပဲ့တယ်ကံကိုပဲ့ပြီးဆိုရင်လွဲပြီမှားပြီဒါမိစ္ဆာဒိဋ္ဌိဖြစ်ပြီ ကံကိုပေပြီဆိုရင်ကုသိုလ်ကံလည်းပေတယ်အကုသိုလ်ကံလည်းပေတယ်ငါလုံးနဲ့မဆိုင်ဘူးကံကိုပေပြီဆိုလည်းဟိုဘက်ရောက်သွားပြီဘုရားသခင်ကယ်မယ်ဆိုလည်းထဲပသွားပြီငါပြင်းဝါရတယ်ပသွားပြီကိုကိုတိုင်းလုံးစီရမလို့ကိုနေဘာမှမဆိုင်ကုသိုလ်လည်းငါနဲ့မဆိုင်အကုသိုလ်လည်းငါနဲ့မဆိုင်ငါဘာပြုတ်ပြုတ်ငါဘာမှမခံရငါအကြတိရှင်ဖန်စီရှင်ဒီတကိုးရှင်ဒီကငါဖန်စင်းတာ မကောင်းတာလို့လဲငါမကံရ၊ကောင်းတာလို့လဲငါမဆံရ၊အခုလုံးသူတို့ကငါအကဲမှာဆိုတဲ့တလုံးတည်း ਨੇ စိတ်ကူးရင်လည်းပြီးသွားပြီ။မန္တရာပြိတ္တ။အဲ့ဒါဗာမျက်စီကံတာ။ကံမျက်စီကံတာ။ဒါကြောင့်မလို့အခုတရားဝဲတွေလုတ်ပြီတရားနေကြတယ်ဆိုတာအဲ့ဒီကံမျက်စီမကန်းအောင်ညံမျက်စီတွေမကန်းအောင်တရားနာတာအကျိုးများတယ်။အကျိုးများဟုတ်လား။များတယ်ပြိတ္တ။တို့ဒီခေတ်ကမ္ဘာလူဦးရင်ရှင်ကြည့်လိုက်။ ဘဝမှ ab, ama, magic, da, mama, o, ha, ာလူဦတန်ပေါင်းဘယ်လောက်ရှိခုနှစ်ထောင်ကျော်ရှိတန်ပေါင်းခုနှစ်ထောင်ကျော်မှလေးတရားနာတဲ့သူကဘယ်လောက်ရှိသလဲလို့လိုက်ကြည့်ตรวจကြည့်စမ်းတရားနာတဲ့သူတရားသိတဲ့သူတရားကျင့်တဲ့သူဘယ်လောက်များသလဲလို့လိုက်ตรวจကြည့်လိုက်လူတစ်သိန်းမှတရားနာသူကတစ်ယောက်မျှပဲရှိပါလားညီမကြီးမှတန်ပေါင်း50ကျော်60နီးပါရှိအထိုင်းမှာလည်းတလောက်ရှိညီမကြီးအဲ့တန်ပေါင်း50လုံတရားနာသလား ဝိဒရားဝဲကျိုးဆောင်တဲ့သူတွေတော့ချီးကျူးစရာကောင်း။ niềm နာညာမနာអော်ရတာဖိတ်ရတာဖိတ်សារីបលូរីပြန်។អូមេ ਮੰ តត្រីទៀតតេនីកងអော်ရတာเนาะ។លលូរី ਲੈ កញ្ជាရတာកូនវីយាពវេលស៊ីស៊ីកងកាលីពិសេសជាងលို့ពូចូសានចាយដែរ។អណ៉អឡោយ៉ាងเนาะភីងភៀងអោពីဖៃនីដែរតោលាចេមឡា។កូនសៀរទៅអូមេទូនណាគឿនណាមអង្គកាណៃវ៉េទោកាដែរចូចូថ្វែឡាលុតော်ពី។ မတော်တွေပြက်နေတဲ့သွားกုံကြီး쇼ဝဲရှင်တူတယ်အာတိုးနေတာတိုးနေတာဘာဖြစ်ဆံမမလို့လုံလာပြိတ္တာအဲတော့သရဝတီရဲ့ဆိတ်ကကုသိုလ်ဘက်မှာတရားဘက်မှာတိတ်မရှိဘူးဘယ်ဘက်မှာရှိလဲငါပြအာယုံကာမဂုံဘက်မှာဟုတ်တယ်မလားဟိုတနေ့ဆရာတော်ပဇွန်တော်မှာဟောခဲ့တယ်လीကာမဂုံငါပြဆွဲလန်းတာကာမပင်လေညစ်နေတာဒီငါကာမပင်လေမှာပဲညစ်တာ ໃຫຍ່ວဲຊິແມ່ຈ e e, ັດວဲຊ e, ິແມ່ຊູວဲຊິແມ່ບໍ່ມາໃຜຊິຫຍາແລ້ວບໍ່ເຫຼົ່າກົ້ງກົ້ງເຮົາລະເຮົາລະບຫຼောက်ກົ້ງກົ້ງຊ້າງມາແບບຕີແມ່ສູ່ແລ້ວກວາງວ່າແບບເຮົາເດຫມົນລະແລ້ວຖ້າໂຕພະຍາຊີແດ່ຍມະພີຕຍາຊີແດ່ຍມະພີພະຍາຕຍາຍະນະຕົງມາອະໃຫຍ່ມາຫນີແດ່ຍມະພີດອງອະຄູດີລູດີຜິດດາສູ່ໂອດີດີບາລີດໍບິ້ວມາດີດໍລະເນາະໂຕອາຊາດີ တရား riline ဝေးဝေလာတဲ့ခေတ်ကြီးဗျကုသိုလ် riline ဝေးဝေလာတဲ့ခေတ်ဒါကြောင့်မလို့တရားနာတရားသည့်ကုသိုလ်ပြုတဲ့သူဆိုတာတဲ့မြတ်စွာဘုရားကဘလောက်ပဲရှိသည်လဲဆိုရင်အခုတွက်ကြည့်စမ်းပါကမ္ဘာမှာတရားနာဆောင်အမြဲမပြီပဲထိုင်းကမနာတော့ဘူးအဲ့တော့ထားလိုက်ပါတော့မြန်မာရဲထိုင်းရဲလာအိုရဲကံဘောဒီရရဲ့ဒီနာလေးကတို့ဗုဒ္ဓဘာသာနိုင်ငံလေး6-7နိုင်ငံအဲ့ဒီကလူတွေကိုတရားအကုန်နားတဲ့ပဲထားလိုက်ပါတော့ ศรีโชบေးไล่เมนอ้กุนนาเดไอ้กบะลูยิเดมาย้อนบีหมวยบี้รอจี้ไล่ไอ้ลูอยากตะไถ่มามาตะยานนาตุวาบะหลอกเวชไอ้เสไอ้ตะหยอกกะโกผิดนี่ดอผิดนี่นะกงยูไล่ซ้ํามาตุเมนไม่ลุโคลุยกะเมไปหยังเลยซอตะดวะโซดาตะหยอกเถาะพ่อมะบ่าอูยุ่งหนันตะบานเน่โกตันตยาโกลั้นโกผอกโกลั้นโกชอกหนีจาดาหุละปิตา ကိ uhm, ုလျှောက်တဲ့လံကိုရောက်မှာကိုဖောက်တဲ့လံကိုသွายမှာဒါကြောင့်မို့လို့မြတ်တော်ဘာပြไอ้แก่นเม็ดสีดิแก่นนี่ดิကိုน่ะไม่ใส่หู้กูปลูกแต่แก่นกูน่ะไม่ใส่หู้โลทินดิแก่นกูเปริด่ะไอ้มิจฉาทฤทธิ์ผิดดิสอไอ้อันฑะปุฑธุสินแก่นนี่เดะลูเบะไม่รู้ลูแลเดี๋ยวแม้สวบยะก็ตระวะโซราอบอหมปาตันติยามะตี่ยวแท้บาะขอไม่ปาวูดิ ลาร้องก็แลเดียวเด้เปลี่ยนยามมาแลเดียวเด้ลุบีอลากุโดปากุโดฤีเนี่ยล่ะลุบียောက်ลาบีโซเรยกุโดปาลุลุผิดตากุโดบ่ปายิตริษัณนี่ผิดมาแม่ยะล่ะตะรงว่าโซดาอภพบ่ปาบุ๊เด้อภพบ่ปาตันเตยมาติยောက်เท่บาเด้โตว่าไม่ตีโลบาโหลุบีอลากุโดปากุโดฤีเนี่ยล่ะ လူပြည်ရောက်အောင်ဖိုးဆောင်တာကိုပြုခဲ့တဲ့ကောင်းကံပါတို့လူပွားရောက်အောင်ပို့ပြီးတာကဘူးမို့ဖို့လာမို့ကိုပြုခဲ့တဲ့ကောင်းတဲ့간လေးရပို့ပြီးလို့လူဝလူခန္ဓာလူယုံနဲ့ရနေတာကောင်းကောင်းတုံချသွားတို့ရဲ့ရထားတဲ့လူဝလူခန္ဓာဆိုတာအကောင်းခန္ဓာကြီးအလောက်ခန္ဓာကြီးဟိုတိရိစ္ဆာန်တွေရတဲ့ခန္ဓာကြတော့အဆိုးခန္ဓာအမွဲခန္ဓာ ဒုတိယံခန္ဓာဆိုတာဒါကြောင့်ပိဋကအကျင့်လေရောင်စားနေရတယ်တန်ဖိုးမရှိလို့တို့လူ့ဘဝလူခန္ဓာဆိုတာတန်ဖိုးကြီးတယ်တုံးထက်အောင်သုံးသွားဘဝနဲ့ခန္ဓာတုံးထက်ပါဒါလေလေညာရှိသားတဲ့လူ့ဘဝညာရှိသားတဲ့လူရုပ်နယ်ခန္ဓာကြီးကိုတုံးထက်အောင်သုံးသွားတုံးထက်တဲ့သူတွေဟာပိဋကယင်ကိုယ့်အတွေ့အကျိုးဖြစ်ရင်မတုံးထက်ရင်တုံ냐တုံးထက်ရင်တန်ဖိုးကြီးတယ်ဟုတ်လားပိဋက ရဲလူပြိတ္တကြီးကြံမျက်စီလဲမကန်းစီလဲညံမျက်စီလဲမကန်းစီနေအကန့်ဘဝကနေရုံးထားရမယ်ဟုတ်တယ်မလားဥမာဘာမှမယုံကြဘူးပြိတ္တကြီးတကမာလုံးရောက်လာတဲ့ကုသကံညာရောက်လာမှလဲမတိကဲတင်တယ်ကြီးလုံနေတာဖန်ဆင်းတယ်ကြီးလုံနေတာဒါကဘုရားတန်ဆာရှိသေးတာတောင်မှဒီလိုနေမြင်ဘုရားတန်ဆာကြွယ်သွားပြီဆိုရင်ဘလို့လုံကြမလို့ဒါကြောင့်တရားပွဲအကျိုးဆောင်တဲ့သူတွေတရားနာနေတဲ့သူတွေဆရာတို့က ဗုဒ္ဓသာသနာအတွက်အင်မတန်အာရီကောင်းပါ रे အာရီမဖြစ်ဘူးလားကောင်းယူစီရလည်းမကောင်းဘူးလားရှာရှပါပါမြတ်တရားတွေကိုတို့နာနေကြရတဲ့အဆင်ရောက်နေပြီမလားပြိတာအဲ့တော့လူဘွားကြီးကိုပို့ဆောင်တာကိုပြုခဲ့တဲ့ကောင်းကောင်းကံပါကိုပြုခဲ့တဲ့ကောင်းကံကလူပြည်ကိုပို့တာတဲ့လူဘွားကိုဘသူပို့အမေမပို့အဖေမပို့ကိုပြုကံကကိုကိုပို့ တကယ်တော့လူပုဂ္ဂိုလ်ကိုဘသူဖို့တာအမိန်မဖို့အဖေမဖို့ကိုပြုတ်ကံခကိုကိုဖို့ဒီပါရီကလည်းမွေး chainId မွေးလို့ရတာမဟုတ်ဘူးဝင်လာမှမွေးရတာအဲဝင်လာနိုင်ပြိတန်တွေဝင်ရင်လူပြိတန်တွေဝင်လာဖို့ဆိုတာကလည်းကောင်းကံပါမှဝင်တာလီမှလားပြိတ္တအဘယ်လေးပုံရောက်စီတာအဂုတောတရားပါအဘယ်လေးပုံဘသူဖို့ အဖေမဘူအမေမဘူကိုပြုတ်ကံကကိုကိုဘို့အေးအပယ်လေးဘုံရောက်စီတာလေမကောင်းတဲ့အကုသိုလ်ကံကပို့တာပဲဟုတ်လားပြိတ္တကြီးဒါကြောင့်မို့လို့ကံမျက်စီတွေမကန်းစီနေပါတယ်လေညံမျက်စီတွေမကန်းစီနေနံပါတ်1ကတော့တဲ့ကောင်းနေတဲ့လူဘယ်လိုလူလဲကောင်းနေတဲ့လူဆိုတာကလေကံမျက်စီလဲကောင်းညံမျက်စီလဲကောင်းလိုက်ဆိုလိုက်ပါကံမျက်စီလဲကောင်း ညာမျက်สีแลกองนะคุณลุงไม่กังล่ะแกမျက်สีกองสู่รากังกันเยอโจတရားတွေကိုလဲติတယ်နားလေတယ်မြင်ねဩตระวา ड़ी สู่รากุตุกันอกุตุกันเนี่ยแลနေนิดๆမြုပ်နေမျောနေတာဩညာမျက်สีแลกองเนี่ยဩบาเบ้ပြောๆอาจารย์ษาลีนี่เนี่ยတော့ติจาတယ်တကယ်တော့ตระวา ड़ी สู่ราယောက်ျားนี่မိန်းမนี่ပုဂ္ဂိုလ်นี่ตระวา ड़ी လူ ళి นัก ళి สู่ราတကယ်တော့မရှိဘူးปัญญาท้าราดิ ဟုတ်လားဟုတ်လားတကယ်တော့ရှိတယ်ဆိုတာရုပ်အစုနာအစုယုံຫນခန္ဓာသဘောအစုမြတ်၄ဌာရှိတယ်သဘောဆိုတာအနစ်မဟုတ်ဘူးသဘောဆိုတာဖြစ်တီပြီးပြက်သွားတာအနစ်မရှိတဲ့သဘောလေးတွေပဲရှိပါတယ်ဒီလိုចံစားလေးတွေတော့တို့ခက်ကြံကြံလေးတည်တယ်ဗောစာပေတီတော့나ချာတီတော့အမှတ်သားတီတော့ဆွေຫນွေတီအဲ့ဒါကျွန်တော်မြတ်စွာဘုရားကညာတပရိညာညာတပရိညာလို့ခေါ်တယ်အတိနဲ့ ออเดฐฐิอัตถะเดฐฐิตักกายะเดฐฐิကိုအတိနဲ့ရှုပ်ထားတယ်။ဗာနဲ့ဖြုတ်ထားတယ်။สัพพีติတို့เตญนาจาติတို့สุยนွေติတို့ဟုတ်တယ်နော်။ธรรมโภธรรมโภပြောရင်၎င်းကျတော့မြတ်စွာဘုရားကกัลยาณบุรุษအဲ့တော့လူဆိုတာအဲ့နမတိอัญฑะบุรุษရှင်ဆိုတဲ့ကန်းနေတဲ့လူကြီးရှိတယ်အများကြီးပဲ။တကယ်မိမိဒီကန်းနေရင်လည်းကန်းတဲ့ဘောကရုံးထားပါအကမ်းမအကောင်းဘူရောက်အောင်တဲ့ သိသိချင်းစူးစမ်းမယ်နော်အကံကပဲတက်မယ်။ကောင်းကိုတက်သိသိချင်းစူးစမ်းမယ်။အကောင်းဖြစ်ဖို့ကျတော့ကျင့်စဉ်ပါလာပြီတဲ့။ကောင်းနေတဲ့လူဆိုတာကလျာဏပုရိသေကလျာဏပုရိသေဖြစ်ဖို့ကတော့ဒီလိုလုံးလုံးမမြာဘူးသူကကျင့်စဉ်ပါလာပြီ။ဘလို့ပါလာလာလဲဆိုတော့လေမြတ်စွာဘုရားကတိဥပဒ္ဒကဖြစ်အောင်လို့ရမယ်။ဥပဒ္ဒကမှာဖြစ်အောင်လို့ရမယ်။အဲဥပဒ္ဒကဥပဒ္ဒကမှာဖြစ်အောင်ဘလို့လုံးမှလဲဆိုရင်တဲ့။ တရဏဂုံခံယူရမယ်တဏှ ena, n n re, a, be, an, ာရ so ှိအောင်လုံရတာပေါ့မရှိအောင်တဏှာရှိအောင်လုံမှယန္တနာသုံးတန်ကံကံရဲ့အကျိုးတွေကိုယုံကြည်လာမယ်သိမြင်လာမယ်ဒါမှတဏှာရှိတယ်။ညာတရဏဂုံတီးတယ်ဆိုတာတဏှာရှိအောင်လုံတာတဏှာဖြစ်အောင်လုံတာအဲ့ဒါကံမျက်စိဝင့်တာဖွင့်တာပဲမှန်လားပြိတ္တ။နံပါတ်2ကတော့တိလမင်းအောင်လုံရမယ်တဲ့၅ပါးတိလတော့အ ਨੇ စုံမြဲအောင်လို့ နမထုံးကားတော်လေအာဇီဝဆင်ကြရမယ်တဲ့ကိုစားတဲ့နေတဲ့ဝတ်တဲ့စံဝတ်နေရင်းမှာဆင်းဆင်းเจเจဖြစ်အောင်လုပ်ရမယ်အချက်၃ချက်ကျင့်อยู่ရမယ်အချက်ဘယ်နှချက်နမတိကတော့တရဏဂုံတည်ရမယ်နမတိက၅ပါးသီလမြဲရမယ်နမထုံးကအာဇီဝမှန်ရမယ်အသက်မွေးဝမ်းကြောင်းမှန်ရမယ်၄ဆုလိုက်ပါอายุマンတထာရှိ တိလမြေအာဇီဝမံအမြတ်ကျံကလျာဏပုတ္တဆံနမတေးအယုမံတရားရှိရမဲတရဏကုံဒီရမဲဘုရားဒရဏ္ဍကစ္ဆာမိတမန်ဒရဏ္ဍကစ္ဆာမိသံဃံဒရဏ္ဍကစ္ဆာမိလောကတပ်ပင်ညူတဉဏ်ရှင်ဖျားကိုပူပွဲပါဤဖျားဟောတဲ့တရားတော်ဒီယုံကြည်ပါဤသံတရားလူเจ้าနေသံတရားလာเจ้าနေမဉ္ဇရာ နံပါတ်3ကတော့ညဇောဗျာရဲ့တပြိတ္တဝေကတဏ္ဍာရေနာကိုယ်괴ပါဤနံပါတ်4ကတော့ကံကံရဲ့အကျိုးနံပါတ်5နံပါတ်4ကကံကိုယုံကြည်တယ်နံပါတ်5ကံရဲ့အကျိုးပေးတွေကိုယုံကြည်တယ်အဲအဲ့ဒီငါးမျိုးကိုဇေနနာသုံးတန်ကံကံရဲ့အကျိုးတွေကိုယုံကြည်တဲ့တရားတရားတွေဖြစ်အောင်လုပ်အဲ့လိုလုပ်တယ်ဆိုတာအတရဏဂုံတည်တယ်ဗတ်တည်တယ် ရနဂုံတီရင်နဲ့အဲ့ဒါကလျာဏပုရိသရှင်ဖြစ်ပြီးအကံတွေကနေအကောင်းဘဝရောက်ပြီးကံမျက်စိကောင်းတယ်ဗာမျက်စိနမနိကတော့သီလမြဲတဲ့ကိုင်းစားတရားထာသူမြတ်တဲ့မတတ်နဲ့သူမြတ်ဥစ္စာမခိုးနဲ့သူမြတ်တမ်းမြတ်မပြင်းမနဲ့မစော်ကားနဲ့မူသားလိမ်ညာမပြောနဲ့အယက်သေးစားတွေမတောင်းနဲ့ပြည့်စည်တဲ့အကုတ္တိုလ်တွေကိုရှောင်ဒါနံပါတ်နှစ်ဒါတဆင့်ချင်းခြင်းอยู่က နမထု low, wo de, wo de de, ံးကြတော့မိမိစားတဲ့တမင်တလို့မိမိဝတ်တဲ့အဝတ်တစ်ချေမိမိနေတဲ့အိမ်တည်းအလုံးပေါ့စောင့်ဝတ်နေမှာအာဇီဝမှန်ရမယ်တန်ရှင်းစင်ကြရမယ်သူများရဲ့သွေးတွေသူများရဲ့မျက်ရည်တွေမစားသုံးရဘူးဒါသာမျိုးပြောတာပေါ့အဲကြတော့မျိုးစွာပြန်အဲ့ဒီနေရာမှာညွှန်ကြားခဲ့တယ်သွားအာဇီဝမှန်ဖို့ကတော့တဲ့အလုတ်၅ခုရှောင်ကျင်ရမယ်အလုတ်ပနဲ့ခု ကာသီဝငါးခုမှန်အောင်ရှောင်ကြဉ်ရမယ်တဲ့အဲ့ဒါကတော့လိုက်ဆိုလိုက်ပါအစိမ့်လည်းနဲ့လူအแยတန်ဃာရောင်ဝဲဤငါွယ်ွယ်မိစ္ဆာဇီဝရှောင်ကြဉ်ကြမိစ္ဆာဇီဝလို့ခေါ်တယ်မကောင်းသောအတတ်မွေးဝမ်းကြောင်းငါးခုမကောင်းသောအလုပ်ငါးခုရှောင်ရ တာမမိမိဟာအံဓာကလွတ်ပြီးကလျာဏအကောင်းတဲကိုရောက်။နှမဒီအစိတ်ရောင်းတာဝဲတာဒီမလို့ရဘူး။အစိတ်ဆိုတာတေကြီးဂျောင်းပျက်စီးဂျောင်းနေ။နှမဒီလက်နဲ့ဒီရောင်းတာဝဲတာဒီမလို့ရဘူး။အဲလက်နဲ့တောင်မလို့အခုကဘာမှလူမျိုးဘုံတွေပါနေမလို့ကြားနေတာဒီ။ဒါတွေအခုပိတ်ပင်နေတာပေါ့။အဲလက်နဲ့ဒီရောင်းဝဲပြီဆိုရင်လက်နဲ့ကသတော်ဝါဂျီပျက်စီးဂျောင်းတေကြီးဂျောင်းနေဖြစ်တယ်။ နံပါတ်3ကတော့လူကုန်ကူးတာဒီအဲတရိစ္ဆန်ကုန်ကူးတာဒီဥမာကြက်ဒီကအပြစ်တင်တယ်ဝက်ဒီကနှွားဒီကအပြစ်တင်တယ်အလူတွေဟိုဘက်တန်းပြီးဒီဘက်တန်းကြီးရအောင်စားရမျိုးတွေပေါ့နော်အဲ့လိုမျိုးငုံယောင်းငုံွယ်ဒီမလုံးရနံပါတ်4ကတော့အရက်ဒီစာအဲ့ဘိန်းတို့ဘာတို့မွေးရေးစေဝါတွေမလုံးရဒါရီရလဲပြည့်စုံခြင်းတရားဖြစ် နမကောင်းကတော့တဲတန်းငါရောင်းဝယ်တာဒီဒါကြောင့်မလို့အခုတန်း50တွေជីပါလားအသားတွေជីပါလားဘယ်တော့ရောင်းကောင်းတဲ့ပြောပြောជីပွားတဲ့ညာရှိလားဒီတိုင်းမှာပဲညဇွန်နံပြီးပြန်လာတာជីပါပဲ၅ဇွန်နံအသားဇွန်နံဟဟဟဲ့အဲ့တော့မြတ်စွာဘုရားကတော့မိမိ ਧੀ တဲ့ကောင်းနေတဲ့လူဖြစ်ချင်အကန့်ဘဝကနေအကန့်ဘဝကိုတဆင်းချင်းကိုယံဖြစ်ချင်တော့တဲ့အဲ့ဒီမိစ္ဆာအာဇီဝငါးမျိုးကိုရှောင်လိုက်စို့ပါအစိမ့်လက်နဲ့ လူရရဲ့တန်ခါရောင်ဝဲဤငါ द्व ိမိစ္ဆာဇီဝရှောင်းခြင်းးမကောင်းတော့အတ္တမွေးဝန်ကြောင့်ဘယ်နှခုလဲငါးခုကိုရှောင်းတဲ့ဒါကတရဏဂုံဒီရမြဲငါးပါးသီလမြဲအောင်ကျूဇန်းရမြဲဒီဘက်ကမိမိလှုပ်ရှားတဲ့ဇီဝရေးမှာလဲအဲ့ဒီမိစ္ဆာအာဇီဝလို့ခေါ်တဲ့ငါးမျိုးကိုရှောင်းရင်မိမိသည် အထာပရိသတ်ကြီးကလျာဏကောင်းနေတဲ့လူအရှင်းကိုယောက်လာတယ်။ဂ ुरु ဆေမှန်တရားကတော့ပရိသတ်များတော်အပြည့်အန္ဓာ၄များ။ဘာပဲဖြစ်ပြောအန္ဓာအကန့်မဟောင်းကနေအကန့်မဟောင်းကိုရုံထားရ။တဆင်ချင်းတက်လန်းရမယ်။တဆင်ချင်းကြိုးစားတော်ရမယ်။မန္တပရိသတ်။ဘသူမှတော့ချက်ချင်းကြီးမြတ်တဲ့အရှင်းတော်မရောက်ဘူး။ရောက်ပါမလား။အဲ့လိုမျိုးစူးစမ်းရမယ်တဲ့။နောက်တစ်ချက်ကဒီဘက်ကအတိညာဘက်ကလည်း ယုတ်တရား NaN တရားတွေကိုတဲ့စာပေဤနဲ့တရားနာကြဤနဲ့နှလုံးသွင်းသည်ဆွေးနွေးတဲ့အသည့်နဲ့ဩငါမဟုတ်လူမဟုတ်ယောက်ျားမိမမဟုတ်ပုဂ္ဂိုလ်သတ္တဝါမဟုတ်ယုတ်နံအဆုရိတာဖြစ်တယ်ဆိုတဲ့သဘောတရားတွေကိုလည်းအသိလေးနဲ့ဩဒိဋ္ဌိကိုဖြုတ်ထားရမယ်တဲ့အဲ့ဒါဆိုရင်မိမိသည်အန်ထားအကန့်ဘဝကနေကလျာဏဆိုတဲ့အကောင်းဘဝတွေရောက်လာပြီကောင်းလာပြီအကန့်ကတော့ယန်းနေ อ కాం จรอยั้นดออ కాం จรปิองนี่อ๋อตะสินเนี่ยตะสินบลูดิก้องสรดอเมียนเลยเมียนดอตัวเปียงอยู่ดาบ่เนาะอ కాం ก็ดอยันดาบ่ามันไม่เมียนดอยันดายันดอจอกแท้ปยုတ်จ๋าดาเวเล่นจ๋าดาได้อย่างหมดแล้วปริยัตินี่ไอ้อ కాం บวชอยากอ๋องจู้สายะเมย์เปบวชอ కాం บวชอยากพี่สรแล้วดิไดนี่ลงไม่อยากดูแหละเม็ดสว่าบะตะสินนี้แท้จู้สายะอเม็ดบวชกูจู้สาเมย์เปบวชลุบะณญูရှိดา လေးမျိုးလိုက်ဆိုပါကံດີတဲ့လူကောင်းနေတဲ့လူမြတ်နေတဲ့လူမြတ်တဲ့ထက်မြတ်တဲ့လူဘယ်နှမျိုးဥပ္ပະမျိုးပြီးသွားပြီနှပြောပြီးသွားပြီအကံဘဝမကောင်းမှုကံမျက်စီကံညမျက်စီကံအကံဘဝဆိုတာကလျာဏបុတ္တရှင်ကံမျက်စီလည်းကောင်းညမျက်စီလည်းကောင်းကံကံရဲ့အကျိုးကိုယုံကြည်တဲ့တရားရှိတဲ့ဥပဒကဥပဒကာမတိဖြစ်ပြီး တီလာတွေလဲထိမ့်ပြီးဩအာဇီဝါတွေလဲဆင်ကျင်အောင်လှုပ်လာပြီးဩဒီဘုရားအတိဉာဏ်ဘက်ကလဲပဲဩအတိကလေးတဲ့တော့ဩအကျင့်မပါသေးဘူးဒိဋ္ဌိကိုဖြုတ်ထ้านနိုင်ပြီးတက္ကာယဒိဋ္ဌိငါမဟုတ်တဲ့သဘော <li> အကျဉ်းမြှာပြင်သိထ้านနိုင်ပြီးဆိုရင်ထာဟာမိမိဟာအကောင်းဘုရားတွေရောက်လာပြီးဒီလိုပဲတဆင်းချင်းစူးစမ်းယူဟာมาပေါ်မန္တရပြိတ္တအဲ့တော့အကောင်းဘုရားเนี่ยလဲရက်နေလို့မရဘူးအကောင်းကနေပဲဆက်သွားမယ် အမြတ်မျက်နေတဲ့လူဖြစ်အောင်လုပ်ရမယ်မျက်နေတဲ့သူကတော့၄ယောက်၄မျိုးရှိတယ်လိုက်စိုးပါဇူလာသောတာပန်မဟာသောတာပန်တဂတာဂံအနာဂံဆိုကြည့်ပါဇူလာမဟာအနာဂံ၄မျိုးပြတ် ဟုတ်တယ်နော်အဲ့တော့မြတ်တဲ့လူဖြစ်အောင်လုပ်မယ်ဆိုရင်တစင်ချင်းစ조사သွားမယ်ဆိုရင်조사လို့ရတယ်ဗမာမဟုတ်ရင်တော့ဗမာမဖြစ်ပါမြတ်တဲ့လူဖြစ်အောင်ဘယ်လိုလုပ်မလဲဆိုရင်ဇူလသောတာပန်ဖြစ်အောင်အရင်လုပ်ရမယ်ဗာသောတာပန်ဇူလသောတာပန်ဖြစ်အောင်ကြရော့ပြိတိုက်ကြီးတူကကုသိုလ်အုံမျိုးနဲ့လုပ်ရကုသိုလ်ဘယ်နှမျိုးလိုက်ဆိုပါ간ကုသိုလ် สังคุโดญัญกุโดสุจีวะกุโดเบ่นะเมียว3เมียวရှိกัญกุโดโซราธานะอหมุตีฬาอหมุริห่ากัญกุโดโลขออิกายกัญเน่ปิゅเดวัสีกัญเน่ปิゅตีฬาซอกฤเดซို့ยกายเอกันตโกလုံးเนญะไบ่สาเดมะสาฮูถิ้งหนิกายเอกันเน่ปิゅเดวัสีกัญกูเน่มะไส่นะมะပြောู ဟုတ်တယ်မလားလိညာပြီးတော့မပြောဘူးចမ်းတမ်းတဲ့စကားတွေမပြုတ်တန်းဝစီကံနဲ့ပြုတ်ဒါနာပြုတ်တယ်ဆိုလဲအဲအဲ့ဒီကာယကံနဲ့လောင်းလူတာလीဒီနေ့စွန်းလောင်းဟုတ်ရနော်ဒါစွန်းလောင်းပွဲတွေလောက်ကြရတယ်ဒါစွန်းအောင်ပွဲတွေလောက်တယ်ဒါနာပြုတ်လဲဆိုတာလဲကာယကံနဲ့ပြုတ်နော်ငါမနှောကံစိတ်ကလည်းပါဟုတ်ရနော်အဲ့တော့ဒီနေ့မှာကြီးလိုက်မယ်ဆိုရင်မြိဒတ်ရေအဲ့တော့ဒါနာအမှုတီလာအမှုတွေကြာတဲ့ဒါကကံကုသူတွေလို့ခေါ်ပါ စံကုသိုလ်ကြတော့မနောကံပေါ်ဗျာစိတ်နဲ့ပြူရဗာနဲ့ပြူရကာယကံဝစီကံနဲ့မဟုတ်တော့ဘူးဗာနဲ့ပြူသွားပြီမနောကံစိတ်လေးနဲ့မေတ္တာပွားတယ်ဆိုရင်စိတ်ကမေတ္တာပွားတဲ့စိတ်ဟောတော်မလားဘုရားဂုံတွေပွားမှဆိုရင်လည်းဘုရားကုံအာယုံပြုတဲ့စိတ်ဒါကမနောကံနဲ့ပြူရတယ်သူကြတော့ဒါကတမထဘာဝနာလို့ခေါ်တယ်ဘာလို့ခေါ်တယ်အာနာပါနာဓတိတို့ အမရဏအနုတ္တိတို့အတုဘာဘာဝနာတ e ို့ဗုဒ္ဓ anudti တိ yup. ု Esta, ့ဓမ္မ e ူကြီးဟာဘာလဲဆိုရင်ဇံကုတူကြီးစိတ်နဲ့ပြုရမနောကံကိုရင်းရဟိုဒါနသီလကြတော့ကာယကံနဲ့ဝစီကံကိုရင်းရတယ်အဓိကတော့ကံသုံးပါပါပဲကာယကံနဲ့ဝစီကံကရုပ်တရားမနောကံကနံတရားအဲ့တော့အရင်ကဗာနဲ့ပါရုံးတဲ့နံပါပဲအရင်ကဗာနဲ့ပါတရားမြတ်စွာဘုရားကဒါနပြုရင်လေတည်း နင်္ဂပြုခိုင်းတယ်ယုတ်ကပြုလိ။တိနတ်သောတိလည်းနင်္ဂသောတိခိုင်းတယ်ယုတ်ကသေါတိတယ်။တရားမို့လို့လေ။ဘာအုပ်ပဲပြုပြုတယ်ပြုတယ်ဆိုတာငါပြုတာမို့လူပြုတာမို့သတ္တဝါပြုတာမို့ယောက်ျားမိန်းမပြုတာမို့ဟုတဲ့။အဲရုပ်နဲ့နင်္ဂပြုတာဘ누구ကပြုတာ။ယံကမသကာရကောနတ္တိဝိဘကသဇဝေတကောတုဋ္ဌဓမ္မပဝတ္တတိဧဝေတံသမ္မတတနံ ဧကဝေတရားနာပေတ္တဗ္ဗံသူရောကံတို့ကမ္မတ္တ์ကောင်းတဲ့ကုသိုလ်ကံမကောင်းတဲ့အကုသိုလ်ကံကိုကာရကောပြုလုတတ်တဲ့ပုဂ္ဂိုလ်တည်းဟူသောလောကီလောကမှာ නැ ထ ì မရှိပါဝိဘကတ္တသာကောင်းတဲ့အကျိုးမကောင်းတဲ့အကျိုးကိုလည်းဝေရကောခံစားတတ်တဲ့ပုဂ္ဂိုလ်တည်းဟူလည်း නැ ထ ì မရှိကြေးသုဒ္ဓဓမ္မသုဒ္ဓဓမ္မဝ ပုဂ္ဂိုလ်သရဝမဘဲ့ယုံဉာဏ်ဓမ္မပရမတ္ထတသက်သူသည်သာလင်းအဝတ္တဏီဖြစ်ကြဂုံဤတိကြဂုံဤပြက်ကြဂုံဤဣတိဤသောအေတံဤသောယုံဉာဏ်ပုဂ္ဂိုလ်သရဝမဘဲ့ယုံဉာဏ်ဓမ္မပရမတ္တကိုသိမြင်ခြင်းသည်သာလင်းတမ္မတ္ထတနမဟောမပြံမံကံတော့အမြင်ကောင်းအမြင်မှန်ဤဖြစ်တယ်ဟူ၍ဒေသိတိကောင်းစွာမသွေဟောကြာခဲ့လीတော့တတိ ทานะโวเวปิปุตีละโวเวปิปุภาวนาเวปิปุบาตะเกเราะโดวะงาปิุ๋เดหลุปิุ๋เดตูปิุ๋เดเทินีดาตะเกเราะเตียะทะบอนแนจี้มะหุบูเดไอ้กาวแนกานมะกาวแนกานโกเดปุโกตะโรวะมะแพเดเยงหนันธรรมะตัตตะกะตาปิุ๋ดาဟုတ်ล่ะพะยิดาย์ตะเจ้ามูโลธานะตีละโกเยงหนันกาเวปิุ๋ดาบาเวอะโจโกเลบะดูคันซาโหลเยงหนันกาเวคันซาดาบาเวมั่นเยล่ะมั่นเยล่ะ အဲ့တော့အခုဇံကုသိုလ်ကြတော့တယ်နာမ်ကပြုတ်တယ်ဘာလို့ကပြုတ်တယ်စိတ်နဲ့ပြုတ်ကနောက်တော့ဉာဏ်ကုသိုလ်ကြတော့လေဘာဝနာအတူတူပဲဉာဏ်ကုသိုလ်ကြတော့လေဒီစိတ်ကိုအဓိကရင်ရတာလေဉာဏ်ပညာနဲ့မှတ်ရတာဒီလိုမို့လားအဲ့တော့ကုသိုလ်ကဘယ်နှမျိုးထွက်လာလဲ၃ပါးကံကုသိုလ်ရယ်ဇံကုသိုလ်ရယ်ဉာဏ်ကုသိုလ်ရယ်ကာယကံဝစီကံကိုဟောအဲ့ဒါကံကုသိုလ်ကာယကံဝစီကံငုံတဲ့ပြုတ်ဇံကုသိုလ်ကို မနေ e oh ာကံဆိုတဲ့နန္တရားနဲ့ပြူတယ်ဉာဏ်ကုသိုလ်ကိုလည်းမနောကံနန္တရားနဲ့ပြူတယ်အားလုံးကယုံတန်နေပြူနေတယ်မလာပရိဒတ်ရေအဲ့တော့ဒီမှာအဲ့ကျက်စွာပြက်ကສူလသောတာပန်ဖြစ်အောင်လုံးမဲ့အကန်းကနေအကောင်းအကောင်းကနေအမျက်မြတ်တဲ့လူဖြစ်အောင်လုံးမဲ့ဆိုສူလသောတာပန်ဖြစ်အောင်လုံးဆိုສူလသောတာပန်ဖြစ်အောင်လုံးမဲ့ဆိုရင်ကံကုသိုလ်နေလည်းလုံးရမင်းအဲ့ဒါကံကုသိုလ်ကဘလို့လုံးမှာလဲဆိုရင် သူတော်ကောင်းဥစ္စာခုနှစ်ဖြာပြည်စုံအောင်조 සා သူတော်ကောင်းတရားဘเนบါပါဠိလေတဒါသီလทุฑาสากปัญญาหิริอุทธบะတရားဘเนบါတဏှာโซรายုံကြည်မှုบ่ยုံကြည်เล่အမှန်တရားကိုယုံကြည်မှုဒါပဲရှင်းရှင်းပဲမားนาကြီးယုံတာမဟုတ်ဘုရားစီးတရားရှိကိုယုံကြည်တဲ့ဘောကံကံရဲ့အကျိုးကိုယုံကြည်တာ တကယ်ရ so so ှိတ mm ဲ Asia, ့လေ say, ာကဏိယာမကိုယ oh ုံကြည်တဲ့ယုံကြည်မှုဒါတရား။သီလဆိုတာစောင့်သိမှုစောင့်ရှောက်မှုသူများအတ္တမတတ်မိအောင်သူများဒုက္ခမပေးမိအောင်။ဒါသီလပြီသူတ္တဆိုတာကညာမှုဒီနေ့တရားနာကြားတာတွေကညာမှုမှန်ကန်သောညာနာမှု။သာဂဓာနာဆိုတာစွန့်ကြဲမှုပေးလူမှုစွန့်လွှတ်မှုလှူဒါန်းမှုပေါ့။ပညာဆိုတာယုံဉာဏ်ဓမ္မပရမတ္ထဓမ္မတွေကိုထိုးထွင်းသိမြင်မှု မနလားဘိဒါယီသရတိနာသူဒ္ဒဆာကပိညာနော်ခီဒီဩတ္တပဆိုတာမကောင်းမှုအကုသို့ဒုစရိုက်တွေကိုရှက်တတ်မှုကြောက်တတ်မှုဆိုတဲ့အဲ့ဒီတရားခုနှစ်ပါးပြည့်စုံအောင်ကြိုးစားဒါဆိုရင်မိမိကအကောင်းဘဝကလွန်မြောက်တဲ့အမြတ်แทရောက်လာမင်းမနလားဘိဒါလောကမှာတရား7ပါးရှိတယ်ဗျအောက်ဆွဲတရားနဲ့အပေါ်ပို့တဲ့တရားဘာလဲလဲ เอาสวยติยะก็3บาရှိတယ်ไล့ဆိုပါတဏ္ဍာမာနဒိဋ္ဌိဆိုကြิบာတို့သရဝါးဒီအပေကြတာဒီတရား3ပါးကြောင့်ပဲတဏ္ဍာယမာနယဒိဋ္ဌိယဲတဲ့အဲ့ဒီမှာဒိဋ္ဌိကခေါင်းဆောင်ဘာသူ့အကောင်းဆုံးဒိဋ္ဌိကမရှိတဲ့အရာကိုအရှိလုပ်ပြတဲ့ရှိတာကိုမသိအောင်ဖုံးပြတဲ့ တကယ်ရှ movement, First, ိတဲ့လ you know ေ moment, so passage, people, so ာကရဲ့ ਪਰ မัตถတရားယုံ ན་ ဓမ္မတွေကိုမမြင်အောင်ဖုံးပြတကယ်မရှိတဲ့လူတွေ нэт တွေငါတွေယောက်ျားတွေမိန်းမတွေမြင်အောင်လှုပ်ပြတကယ်တော့30ပြောင်မှာတကယ်ရှိတာစိတ်စေတေယုံတဏီယုံ ན་ ဓမ္မဒါပဲရှိဟုတ်တယ်မလားဒီသဘောတရားတွေကိုဒိဋ္ဌိကမမြင်အောင်ဖုံးအုပ်ပြီးတော့မရှိတာဟုတ်အောင်ရှိလို့ရှိတာဝမရှိလို့ပြတယ်အဲကြတော့ 哦မရှိတဲ့ငါကရှိလားရောရှိတဲ့ယုံຫນံကပြောက်သွားရောမရှိတဲ့လူတွေမရှိတဲ့ယောက်ျားတွေမိန်းမတွေကအရှိဖြစ်လာရောရှိတဲ့ရုပ်တဘောနန်တဘောတွေကဖုံးထားอยู่မမြင်တော့ဘူးအဲ့တော့ဒေဋ္ဓိနဲ့မြင်သွားတယ်ဆိုတာတကယ်တော့အမှားကိုမြင်တာဘာကိုမြင်တာမရှိတာတွေမြင်တာရှိတာကိုမမြင်အဲ့တော့ဒေဋ္ဓိရခေါင်းဆောင်အဲ့ခေါင်းဆောင်ကိုဖြုတ်ရ အဲ့တော့ဒိတ်တိကဘယ်လိုလဲငါလို့မြင်လိုက်ပြီလူလို့မြင်လိုက်ပြီငါလို့ယူဆတယ်လူလို့ယူဆတယ်နတ်လို့ယူဆတယ်ယောက်ျားမင်းမလို့ယူဆလိုက်တော့တကယ်ရှိတဲ့ယုံနန်ဆိုတာတွေကမရှိသူလို့ဖြစ်သွားရောမမြင်တော့ဘူးအဲ့တော့ငါလို့ယူဆတော့ငါကောင်းစားဖို့မတရားတာလဲလှုပ်တယ်ငါကောင်းစားဖို့တရားတာလဲလှုပ်တယ်ဟုတ်နော်မလားအင်းပတရားတာလဲလှုပ်တယ်ဟောသူများတဲ့တတ်တယ်သူများဥစားကိုတယ်သူများတာမယာဆော့ကားတယ်ငါကောင်းစားဖို့ကောင်းကောင်းစံစားခြင်းတော့မတရားတာလဲလှုပ်တယ် တရားတာဒီဘက်ကဒါနာသီလတွေလဲလို့တယ်ဒီကတဏ္ဏကလဲဒိဋ္ဌိကငါလို့ယူလိုက်တော့ဟောငါငါတော့ကငါယောက်ျားငါမိန်းမငါသာသမီငါအုပ်စုဖြစ်လာတော့တဏ္ဏ ਨੇ တခါလိုခြင်းနေဟုတ်တယ်မလားတဏ္ဏကလဲဒီတိုင်းပဲကောင်းတာလဲလို့တယ်မကောင်းတာလဲလိုခြင်းနေမကောင်းတဲ့ဘက်ကလဲဟောသူစက်ကိုစားခြင်းစက်သားစားခြင်းတော့စက်တတ်တယ်ဗျာဟောဟောစက်သားစားခြင်း ਨੇ တဏ္ဏရာခကြောင်းစက်တတ်တယ် သူမြာတာမရနဲ့ထိတွေ့ခြင်းနဲ့တဏှာဓာတ်ကကြောင့်သူမြာတာမရပြစ်မှာတယ်။ဒါကြောင့်မလို့တိကြီးငကွာတဏှာပါလာပြီးအဲ့ဒါအကြောင်းမလို့ဟောအပေတန်တရာလေးကြီး။ကောင်းတဲ့ဘက်ကပြောဆိုဟာလူချမ်းသာ၊နတ်ချမ်းသာ၊မြမချမ်းသာကြီးခံစားခြင်းတော့ဩတဏှာနဲ့ကာဏ္ဍကြီးပြူတယ်၊သီလကြီးပြူတယ်။လောဘနဲ့လှုပ်တယ်လी၊ငါလူမငါရမှာမလို့ဟူလား။အေးငါသီလဆောက်တည်မှာငါအသက်ရှင်မှာဆိုဟောတဏှာနဲ့လှုပ်ပြန်ရော။ဒီလိုမို့လား။အေးအဲ့ရော အထိကတော့အဲ့ဒိဋ္ဌိယခေါင်းဆောင်တဏ္ဍာကနှောက်လိုက်မာနကပို့ဆိုသည်မာနကထောင်လွှားတယ်ဗာမတ်မတက်ဗာမတ်မတိပဲထောင်လွှားတယ်မာနရှိတဲ့သူကပညာရှိမစည်းကတ်တော့မေ့ရွှေကောင်းမရှာတော့ကိုယ့်ကိုယ်ကိုအဟုတ်ကြီးမှတ်တော့အဲမာနရှိတဲ့သူကပြိဋ္ဌာယီသူတော်ကောင်းမစည်းကတ်တော့တရား理လည်းမနာရတော့ဗာနဲ့သူတို့ဆိုတော့ဘုရားလက်ထက်ကရှင်မောကလံရှင်သာရိပုတ္တရာတို့ရဲ့ဆေရာသိသိဆရာကြီးလိုပဲသိသိဆရာကြီးကခေါင်းဆောင် ਈ မာနကြီးတယ် အဲဆိုဥပရိဒ္ဒနာနဲ့ကောဠိတသောတပန်တိတီလာတော့သူတို့ဆရာကြီးတွားပြောတယ်ဆရာကြီးတဲ့ကျွန်တော်တို့တို့တွေ့တရားစစ်နဲ့တွေ့ခဲ့ပြီခမင်းလောကောဂရမမြတ်စွာဘုရားပွင့်ပြီတဲ့ဘုရားတော့မဖူးရသေးဘူးသူရဲ့တပည့်အရှင်အတ္တစီမထေရဓမ္မကျွန်တော်တို့တရားနာလာတာသောတပ္ပတ္တိမัညံဘုံဉာဏ်နဲ့နိဗ္ဗာန်မြင်ခဲ့ပြီတရားစစ်တွေ့ပြီဆရာကြီးတဲ့အလုံးဘုရားထံသွားကြစို့သွားခေါ်တာ ဆရာကြီးကပြောတော့ငါတပည့်တို့တွေငါအိုးစည်အိုးကြီးဘัวကနေတော့အိုးငယ်လေးဘัวတော့အရောက်မခံနိုင်ဘူးအဲ့တော့မင်းတို့ပဲသွားကြတဲ့ငါဒီတိုင်းနေခဲ့မှာဆိုပြီးဒီတိုင်းနေခဲ့တာအဲ့ဒါမာနာကြောင့်ပါတယ်လေတရားဘုလိုတဏ္ဍာလည်းမကောက်ဒိဋ္ဌိလည်းမကောက်မာနာလည်းမကောက်အာလုံးကအောက်ဆွဲတတ်တဲ့တရားတန်တရားလဲစီတဲ့တရားမှန်လားပြိတာအဲ့ရောက်ဘုလိုဒါအောက်ဆွဲတရား အဘောတက်တဲ့တရားက၅ပါးရှိတယ်လိုက်ဆိုပါတထာသီလသုဒ္ဓါသာဂါပညာဘယ်နှပါလဲဆိုကြည့်ပါဒီတရားဝိရိယတွေမှာအဲ့ဒီတရား၅ပါးလုံးမပါဘူးလားညစွာဘုရားမာနံမိကြီးကိုဟောခဲ့တဲ့ယတ္တကတသိမာနမတ္တိကရတံ နာတာပရိဘာဝိတံစေတံသီလပရိဘာဝိတံစေတံသူဋ္ဌပရိဘာဝိတံစေတံသာဂပရိဘာဝိတံစေတံပညာပရိဘာဝိတံစေတံတတစေတံဥဒ္ဓဂါမိဟောတိဝိတိဒ္ဓဂါမိမာနမမာနမိမြတ်ယတ္တကတသိအခြင်းအေုံတရားတော်သူအားဒီဃာရတန်ရှည်ပြင်းစွာသောတန်တရာကာလပလုံး တဏ္ဍပါရိဘာဝီတံစေတံတရာတရားပြီးဆုံးနေတဲ့စိတ်တီအတ္တဖြစ်ရာရှိဟိတဏ္ဍပါရိဘာဝီတံစေတံတရာတရားထုံမွန်းထားတဲ့စိတ်တီဖြစ်အောင်ကြိုးစားခြင်းတီအတ္တရှိဟိသီလပါရိဘာဝီတံစေတံသီလတွေထုံမွန်းထားတဲ့စိတ်တီအတ္တရှိဟာဤဖြစ်ရာဤသူတ္တပါရိဘာဝီတံစေတံတရားနာကြတဲ့ဘူသူရာတီအတ္တရှိဟိ သာဃာဌ no kind of ာနပရိပါဝီတံစေတံသာဃာဤနဲ့ထုံမွမ်းထားတဲ့ကိုယ်သာဃာဤဌာနဤနဲ့ထုံမွမ်းထားတဲ့စေတ္တိအတ္တရှိရာဤပညာပရိပါဝီတံစေတံယုံနာဓမ္မသင်္ခါရဤကိုထိုးထွင်းသိမြင်တဲ့ဉာဏ်ပညာဝိပဿနာဉာဏ်ပညာနဲ့ပြည့်စုံတဲ့စေတ္တိအတ္တရှိရာဤတတထို့သူအားတဲ့ဥဒ္ဓဂါမိအထက်ကောင်းမြတ်သောဘုံဘွာတို့သာတယ်ဒီဟောတိဖြစ် ဝိဒိတ so, ာဂ ाम ီထုံးမြတ်သောနိဗ္ဗာန်သို့သွားသည်ဟောသည့်ဖြစ်တယ်ဟူ၍ဒေသိတိကောက်ဆိုအမတွင်ဟောကြားခဲ့လီတော့တည်း။မြတ်စွာဘုရားနဲ့အမျိုးတော်တဲ့မဟာနာမီးကြီးကတနေ့ဘုရားကိုရှောက်တယ်။မြတ်စွာဘုရားတဲ့တပည့်တော်ရေနားသုံးပါစီကတ်တဲ့ဥပါတ္တကသောတာပန်အရိယဘာဘုရား။သောတာပန်အရိယ တပိတော့ဘုရားကွန်အမြဲတမ်းအာယုံပြူတယ်တရားရဲ့နှလုံးသွင်းတယ်ဘုရားတဲ့။ကံမျက်စီလဲကောင်းတယ်ဉာဏ်မျက်စီလဲကောင်းတယ်အာရိယာကြီးပါဘုရား။မျက်ကူမျက်နေ။အဲဒီမဲ့လို့တစ်ခါတခါတပိတော့တဲ့။ကပိလိုအဲ့ဒီမြို့တဲ့သွိုင်းလူရီယာလဲရှုပ်။အာဟိုမဲ့ရင်ရထားဒီနဲ့မဆင်းရင်နေမြင်းနေနွားရင်နေပေါ့အဲ့ဒီအဲ့ခေတုံးကတော့နော်။လူရီယာလဲရှုပ်။အဲ့လိုမျိုးတွေတဲ့ရှုပ်လာပြီဆိုရင်တပိတော့တစ်ခါတခါတဲ့။ ခရယာကုန်အာယုံပြုတ်တဲ့စိတ်ကလေးတွေလွတ်လွတ်သွားတယ်။တရားစိတ်လေးတွေပါဖြစ်သွားတယ်။တရားကုန်အာယုံပြုတ်တဲ့စိတ်လေးတွေလွတ်လွတ်သွားတယ်ဗျာတဲ့အဲ့ဒီခံမျိုးပါများတပီတော်တည်သွားရင်တပီတော်ဘယ်ရောက်မလဲလို့တွေးမိတယ်။သတော်မြတ်စွာဘုရားကမဘာဝီမဟာနာမမဘာဝီမဟာနာမဆိုပြီးတော့မကြောက်နဲ့။မန္တမင်းကြီးမကြောက်နဲ့။ เต็มมินีเยยินในมาตระถาทีละตุฏฐะสาฆปัญญาลูกขอได้ตรุโกงเตยาริ5บะอะแทกูตက်สีเจเปญสีเจแทกูตาปู่เรเตยาริสีณีริตระถาศิษย์ริสีริตีละริทုံม้วนฑาริตุฏฐะสาฆปัญญาริทုံม้วนฑาริอะหิเตยาริเนปี้โซหนีริตะระวะเตยอวาเบรโธมะออกกูมะจะปูอะปอกูเบเต ဟုတ်တာကံမီဟောဒီလူ့ဘဝနတ်ဘဝမြတ်ဘဝလို့ခေါ်တဲ့အထက်ကောင်းတဲ့တန်တရာသို့တာတက်သည့်ဝိတေသကံမီနိဗ္ဗာန်သို့တာတက်သည့်ဟောဒီဖြစ်တယ်ဒီတရားတွေပြည့်စုံအောင်လို့တာဒီတရားတွေထုံမွှန်းတာကိုယ့်တစ်ကိုယ်လုံးကိုယ့်နှလုံးသားကိုပေါ့เนาะတရားစိတ်သီလာစိတ်သူတာစိတ် sağlar ဒါနာစိတ်ပညာထိုးရင်ပြီးတဲ့ဒါတွေ ਨੇ ထုံမွှန်းတာတဲ့ထုံမွှန်းတာတဲ့သူကဘယ်တော့မှအောက်ကိုမဆင်းဘူးဘာကြောင့်လဲဆိုရင် อโปแต็ดๆเตียรี่สีภูทาลุอโปเบ้แตมาออกซวยเตียรี่เหมาะขุม <S ans> ันละยองไลโซไลบาตะดาเตยาท่งม้วนทาไส้ด้าโทปโกเตมีเอเยเตมีเบเจียนตวยจ้าวเสียมาโลตะดาชีดูเมียโบลุตีมาไม่จ้าวเดะดูตีลาชีดูเมียโบลุ တိမာမကြောက်တဲ့လူတုฎ္တရှိသူစာဃာရှိသူဌာနရှိသူပညာရှိသူယုံ난 ती သူမြားဘိုလ်လူတိမာမကြောက်တဲ့သူတိမာကြောက်เสียလိုရဲ့လားဘာ ڑی ရှိလို့အထက်တက်တဲ့တရားတွေရင်ထဲမှာရှိနေတယ်ကိုယ်ထဲမှာရှိနေတယ်တကူလုံးကန့်သုံးပါလုံးထုံမွှန်းတာတွေမနာပရိဒတ် ကြရံဘုရွမြတ်စွာဘုရားကအကံဘုရားနေအကောင်းဘုရားကိုကူပါအကောင်းဘုရားကနေတရှင်ချင်းအမြတ်ဘုရားကိုစ조사မယ်ဆိုရင်အဲ့ဒီသူတော်ကောင်းဥစ္စာခொဏဖျားနေပြည်စုံအောင်နေဘုရားလည်းတဲတုန်းကလေတာရကကြီးကြုံဘူးမြတ်စွာဘုရားရင်ကိုရောမြတ်တနေတော့အခါမှတေသာသာကြီးခยีကြွားတာဝေလူဒွာရဆိုတဲ့ယွာကြီးယောက်တယ်ပါယွာကြီးပဇွန်တောင်းယောက်တယ်ဗောဗျာဘယ်ယောက်တယ် တရားလုံးဝိုင်းပြီးတော့ထွက်ကြူတယ်။ဗန္ဒီနဲ့ရှင်မီးလေးနဲ့အမွေတန်းကြီးနဲ့လူပဲတစ်သည်လေးနဲ့ဝိုင်းပြီးကြူ။ကြူပြီးတော့အဲ့ဝေလူဒွါရယွာယွာလူကြီးပေါ့အကြီးแกလူကြီး။ဘုရားထံကပ်ပြီးရှောက်တယ်မြတ်စွာဘုရားတဲ့တပည့်တော်တော်ဝေလူဒွါရဆိုတဲ့ယွာကြီးသည်စီပင်ဤပြန်ပြောဤစီကားတယ်ဘုရားစီပွားကြီးလဲကောင်းတယ်ဘုရား။လူတွေလည်းအချင်းချင်းညီညွတ်ကြတယ်ဘုရား။ညီညွတ်မှကောင်းတယ်နော်။ ဥတ္တရာဝဲလို့ရင်ပိုတော်ကြီးညှို့ဖို့မလိုဘူးလားလောက်ကြတော့งาพันธุ์လို့အကုသိုလ်ဖြစ်တာအကြောင်းမဟုတ်ဘူးဗျမောက်ဆိုးလို့လို့အကုသိုလ်ဖြစ်တာအကြောင်းမဟုတ်ဘူးဗျတရားဝဲလို့ပြီအကုသိုလ်ဖြစ်ရင်ပိုရှုံးတယ်မှတ်ထားနော်သဘောပေါက်လားပြိတ္တာကုသိုလ်လို့ပြီဘာဖြစ်သွားတာအကုသိုလ်ဖြစ်သွားတာကိုတိောက်နဲ့တိောက်ဆိုတာကတော့ညှီကြတယ်ဗျညှိကြလူဆိုတာပေါတော့တယ်ပဲနော်တယောက်ကတစ်မျိုးတယောက်ကတစ်မျိုးပဲညှိကြဆရာတော်ကတော့ တရားပွဲတွေဖြစ်စီခြင်းတည်းညှိုးစီခြင်း။ပုပ်ကိုစွဲတွေတော့မထားစီခြင်းဘုငါတို့ဘယ်စီရတော့နာပြီးပြီးနောက်နေ့베စီရတော့ဒါကျုပ်ကြိုက်တယ်။ကောင်းလား။ဘနာဘူးတွေစရတော့နေနာကြမယ်။ဟာသူကိုတော့ငါကိုတော့မလုံးနဲ့ဇလန်းလည်းမစွဲနဲ့အကျုတ်ကလည်းခမားတို့မစွဲဘူး။မစွဲလည်းဘူးခမားတို့ကလည်းအကျုတ်မစွဲနဲ့။ပုပ်ကိုစွဲကဘာမှမကောင်း။ဖျားဆိုရင်ကျုပ်ကျင်တတ်တယ်။ရှင်မောက်ကလန်ဆိုရင်ကျုပ်ကျင်တတ်တယ်။ဒါကြောင့်လေမျက်တက်တဲ့မျက်တက်လူတွေပေါ့။ရှင်းလားရှင်းလား။ တိကကြီးမှာမြတ်တဲ့မြတ်တဲ့လူဟာရှားတယ်မြတ်တဲ့မြတ်တဲ့လူဆိုတာဘုရားပਿੱစီကဗုဒ္ဓရဟန္တာကိုပြောတာမလားပြိသတ်မြတ်တဲ့လူကဇူလာဒေါဒဗံမဟာဒေါဒဗံတက္ကရာကံအနာကံတန်ရောစီနေအကုန်မကုန်သေးဘူးကိလေသာအကုန်မကုန်သေးဘူးမြတ်တော်မြတ်နေပြီသူတဆင့်ချင်းပဲအကုန်မကုန်သေးဘူးဒါကြောင့်နံပါတ်1မြတ်တဲ့မြတ်တဲ့လူဟာမှာကောင်းတာလीဟုတ်လားပြိသတ်ကြီး မြတ်တဲ့မြတ်တ so ဲ့လူอ่ะဘာတူလဲဘုရားဣသိကာဗုဒ္ဓရဟန္တာပြောကြည့်ပါတို့ပုဂ္ဂိုလ်ဇွဲမယ်ဆိုရင်အဲ့မြတ်တဲ့မြတ်တဲ့ပုဂ္ဂိုလ်လူကိုဆွဲရမှာဘုရားကိုပုဂ္ဂိုလ်ဆွဲကောင်းတယ်ဘုရားဆိုတာဘယ်တော့မှမဖောက်ပြန်တော့ဘူးသစ္စာလေးပြခတဲ့မြို့ရက်ညာကြီးနဲ့အကုန်တိထားပြီးပြီเนาะနောက်တော့ကပြိတ္တဤရှင်မဂုလန်ရှင်သာဒီဗုဒ္ဓတာတို့ပုဂ္ဂိုလ်ဆွဲဘယ်တော့မှဗမန်ပြီတော့လူလည်းမထွက်တော့ဘူးပြောချင်တာလေး 하나마เรတရားလည်းမပြရတော့ဟဲ့ပုမှုရှင်ပုဂ္ဂိုလ်သွားဆွေးရင်ကြေတနာကတက်လာနိုင်တယ်ပုမှုရှင်ဆိုတာတစ်ခါတခါသူတော်ကောင်းစိတ်တစ်ခါတခါမြောက်စိတ်တိရိษံစိတ်သူတော်ကောင်းစိတ်တွေဝင်တဲ့အခါမှာမေတ္တာကရုဏာမုဒိတာဥပေက္ခသူတော်ကောင်းကြီးဖြစ်နေပြန်ရော။ကောင်းကျိုးတွေဆောင်ရွက်တရားတွေဟောအခါတခါကလောဘတွေဝင်သွားဒေါသတွေဝင်သွားလောဘမိတွေလောင်တော့သူ့ကိုလောင်တော့တာပဲ။ကိုယ့်တရားဟောနေတာသူ့ကိုလောင်တာဟုတ်တယ်မဟုတ်လား။ ထာကြောင့်မို့လို့ပုပ်ကိုဆွေးရမကောင်းဘူးတဏ္ဍာယရဏဖျားထားခဲ့တယ်ဖျားမရှိတော့ဘူးတရားယရဏထားခဲ့တယ်တဏ္ဍာယရဏထားခဲ့တယ်တဏ္ဍာဆိုတာလေးပါအထက်သည့်တဏ္ဍာအဲ့တော့တို့လူတွေရံများသောအပြင်ဟာဟိုပုပ်ကိုဒီပုပ်ကိုငါဘယ်ကိုတော့မလုံးနဲ့အဲ့ဒါဒီမကြိုက်ဘူးဟုတ်တယ်မလားမကောင်းဘူးဘုသူတွေမှာဂျိုးမရှိဘူးအဲ့တော့ဒီနေ့ငါတို့ဘယ်စီအရိုးနေနေနောက်နေ့ဘယ်စီအရိုးနောက်နေ့ဘယ်စီအရိုးအဲ့ဒါဒီကောင်းတယ်ဒါအပြောင်းလဲနေဆာဆိုတာဒါပဲဗောနောဟုတ်တယ်မလား တရားမလိုပြိတ္တရေတရားဘဝတွေလောက်ကြပါညှို့ကြပါပုဂ္ဂိုလ်သော်ဓိမထားပါနဲ့ဟောအီအီချမ်းချမ်းမြတ်စွာဘုရားဟောခဲ့တဲ့တရားတော်ဤငါတို့ပြန်ณาရရတယ်ဆိုတဲ့သဘောလေး ਨੇ တန်ခါအာယုံပြုတ်ပြီးတော့ဓမ္မတရားအသိကိုရအောင်ယူမှန်လားပြိတ္တရေအဓိကဘာယူရမှာတရားသိအောင်လောရမယ့်တရားရှင်းပြအောင်조사ရမယ်အဓိကတော့တရားကိုယူရမှာဘာယူရမှာညာသောအဖြင့်ဘာတွေယူနေတယ် ပုဂ္ဂိုလ်တွေယူတယ်ပုဂ္ဂိုလ်မယူနေမှန်လားပြိတ္တရေနော်အဲအဲ့ကြောင့်ပုဂ္ဂိုလ်မဆွဲနေလို့ပြောတာနော်အဲ့တော့မြတ်စွာဘုရားတပည့်တော်ယူဝါကြီးကြီးတဲ့စီးပြင်းတယ်ပြန့်ပေါ်ပြန့်ပြောတယ်စီဘွားကြီးတွေကောင်းတယ်ယူဝါသူယူဝါသားတွေဟာညှီညွတ်ကြတယ်ဘုရားတဲ့အာလုံးစီဘွားကြီးကောင်းတော့စားနိုင်တောင်းနိုင်နေရှိကြတယ်ဘုရားအာလုံးသံမယတွေယူအိန်တော်နေကြပြီကိုမိသားစုတွေကိုပြပြောနေကြတယ်ဘုရားဘလိုနေကြတယ် ပြပြနေကြတယ်ဗျာတဲ့ဝတ်ကောင်းစားလာ ਧੀ ရွှေတွေငွေတွေဝတ်နိုင်တယ်ဗျာအဝတ်တန်းစားလှလှလေး ਧੀ ဝတ်နိုင်တယ်ဗျာစားကောင်းတောက်ပွဲ ਧੀ စားနိုင်တယ်ဗျာတဲ့လူစည်းစိမ်အပြည့်နဲ့နေကြတယ်ဗျာပြောချင်းတာလေလူချမ်းသာကြကြ ਧੀ ပချမ်းသာအဲ့ဒါဒီဘုရားလေဒီလိုချမ်းသာပြီးနောက်ဘုရားရောက်ရင်လေတပည့်တော်တို့ရွာသူရွာသားတွေဒီတဲ့ချမ်းသာတဲ့လက်စည်းစိမ်တွေတစင့်တိုးပြီးဆန်းစားကြင်မာဤဗျာအဲ့ဒီလိုဘိစုံပန်လေဌာတန်တရားလေဌာ ไอ้หลู่เตี้ยมๆຊິຫໍເບາະທີ່ດຽວတောင်းຫນາກ້ອງເດະບໍ່ກ້ອງບໍ່ຫຼາເອີไอ้ເລແມ ੱਸ ວາແພກກະປ່ຽງປີດໍດຽວຫໍດາບໍພາຫໍແລ້ວຊໍຊິເດເດไอ้ດຽວກະດໍຕຈາດຽວຫມໍບູເດອັນນີ້ຕຸດໍກ້ອງດຽວຂໍນະບານະປີ້ສົງອອງນີ້ດີບົງອັນແລລຸຈ້ານດານົາບົງອັນແລນະຈ້ານດາຍາດາບໍເດອະເບະປະຣິຕັນດີກົ້ມບີພາປະຣິຕັນດີ ဤသူတို့ကောင်တရား9ခွန်းပါပြည်စုံအောင်ထုံม้วนทายင်အပေမကြဘူးတဲ့ငရေပရိဒဏ်နေတိရိษံပရိဒဏ်နေပြိဋ္ဌာပရိဒဏ်နေကုန်နေတဲ့အဲ့ဒါလေဟောမြတ်တဲ့အရှင်တော်မှာရောက်ပါလေဒါကြောင့်မို့လို့မြတ်တဲ့လူဖြစ်ချင်တဲ့သူတော်ကောင်းဥစ္စာ9ခွန်းပြပြည်စုံအောင်ဂျူးစာထုံม้วนထားရှင်လာပိဒ္ဓအေကုတရားဝဲကြီးလှုပ်တဲ့ဆိုနှစ်တိုင်းနှစ်တိုင်းထုံม้วนနေရတယ်မတူဘူးလားနေ့နိဗ္ဗာဒာကူသောအပေလွတ်တဲ့တရား9ခွန်းပါဂျူးစာထားအပေလွတ်တဲ့တရား9ခွန်းပါမရှိဘူးလား တိုက်ဆိုပါတိတရဏငါသီလာမဲချစေည်တံဆန်ငားရဲ့ဆွမ်းဝါသိကံလူဒန်းတော့ရေကံကြောင်းလူတဝနိဗ္ဗာဒပုံကြရှိသူမသောတာလူပဲဂတိမြဲသူလည်းပဲမပြံနိဗ္ဗာဒကုတ္တောဘနပါ ခੁနှပတိတရဏတရဏကုံနေဘောငါသီလငါပါသီလရိစောင့်ထိမ့်နံပါတ်3ကတော့မဲချဆေရတံဆေရတံမဲဤပရိတာမဲဤတို့ကတိမာလီလောက်တယ်နော်ပရိတာវិញမဲဤမဟာဒုတ်ဆွမ်းနေလူဓာမျိုးရိနော်အဲ့အဲ့ဒီကုတူရိပေါ့နံပါတ်4ကတော့တဲ့ဥပုပ်ဆွမ်းပက်ကိကဘတ်ဆွမ်းပိတ်တဘတ်ဆွမ်းနေလူဓာအခုလောဆွမ်းလောင်းသိန်းနေနေလူဓာ ကျေရိုကျလန်းကျိုးမှာရှိတယ်ဝါရင်းမှာဆိုရင်လှေသားတွေလူတယ်ဥပုပ်ဆိုရင်ဥပုံ၄ခြံလူတယ်အဲအဲ့ဒါတွေကအပယ်လို့တဲ့ကုသူ၄နံပါတ်၅ဝါဆိုသင်္ကန်းကထိန်သင်္ကန်းလူတာတွေနံပါတ်၆ရေတွင်းရေကန်လန်းတရာကုသူတွေပြူတာတွေနံပါတ်၇ចောင်းကန်ဖရာစီရီတိန်ဇရက်တွေတီဆောက်တာတွေပေါ့ဒါတွေအကျေချမ်းရောအများကြီးပဲเนาะအဲ့ဒီကုသူတွေဟာအဲ့ဒါကံကုသူတွေတဲ့အဲ့ဒါအပယ်လဲလွတ်စေတယ်ဆူလာတော်တာဘာဖြစ်ဖို့ မြတ်တဲ့အဲမြတ်တဲ့လူဖြစ်အောင်ပြုနေတယ်ကံကုသို့တွေလို့ခေါ်ပါတယ်အဲ့ဒါနှစ်ချက်ဘယ်နှစ်ချက်လဲသူတော်ကောင်းဥစ္စာခွန်းနှစ်ပါးပြားရယ် <li> ပါတကုသို့ခွန်းနှစ်ပါးရယ်အဲ့ဒါကကံကုသို့နှစ်ပါးဟုတ်လားပြိတ္တဆုကံသောတာပန်ဖြစ်အောင် ਨੇ နောက်ထပ်ကညံကုသို့ပဲလဲပါရမယ်ဗာကုသို့ကံကုသို့တွေနေရက်လိုမရဘူးတော့ညံကုသို့ပါရမယ်ညံကုသို့ကတော့တဲ့ လောကီဉာဏ်ဖြင့်သစ္စာ၄ပါးသိရမင်းဗာညာနဲ့သစ္စာ၄ပါးသိရမင်းတဲ့နံပါတ်1ငါမဟုတ် तू မဟုတ်လူမဟုတ်တဲ့လောကရဲ့တကယ့်အရှိသဘောယုံຫນာဓမ္မတွေကိုမြင်အောင်ရှုမှတ်ရမင်းတင့်နာမရူပပရိစ္ဆိဒဉာဏ်ရအောင်လို့မလုပ်ရမင်းသူကကျင့်ရတော့မင်းတဲ့ကျင့်စဉ်ပါလာပြီသုလတော်တာပန်ဖြစ်ဖို့နော် ပဲလိုရတော့မယ်ជីင်းရတော့မယ်တဲ့ဩကိုယ့်ရခန္ဓာကိုယ်ကြီ ओ, းကြည့်လိုက်ဗော32ခုထာတာမရှိဘူးလားငါရကိုမှာရှိနေတာဩသမင်မွင်းချင်းခြေသက်လက်သက်တွားအ ьи အသာအကျော်ရိုးရိုးရင်ခြင်းစီအညို့အသည်နှလုံးအမြီးအဖြစ်အစိုးဥသိင်ဥမအစာဒေအစာကျဲ့အုံးတော့တလိသိခြေပြီသွေးခြေအစီငယ်မျက်ရည်စီကြီးနှက်တည်းတွေးအစီကျင်ငယ်ဩ32ခုထာတာ ပထဝီတက်က20အဘောတက်က13ပါ။ဩဝါယောတက်က6ပါ။တိဇောတက်က4ပါ။ဩော်တကယ်တော့ငါရဲ့ကိုယ်မှရှိနေရတယ်ဟာ။ဩတတ်တော်ဘောရီပင်ပထဝီယုတ်တွေအဘောယုတ်တွေတိဇောယုတ်တွေဝါယောယုတ်တွေတကယ်တော့ငါဆိုတာမရှိယောက်ျားမရှိမိန်းမမရှိလူမရှိတဲ့ယုတ်တော်ဘောရီ။ကွန်းကိုဆင်ကျင်နေသုံးတက်နေရှုမှတ်နေအဲ့ဒါ အဲ့လိုယူမနေတဲ့ကာရောဘာမြင်လာလို့ဆိုတော့ငါလုံးမမြင်တော့လူလုံးမမြင်တော့ယောက်ျားမိမ့်မမြင်တော့မရှိတဲ့ပိညတ်ဒီပျောက်ပြီးတော့ပရမတ်တွေမြင်လာနိုင်မယ်။အော်မာတဲ့သဘောပြောတဲ့သဘောဆိုတာအော်ရုပ်သဘောပူတဲ့သဘောအီးတဲ့သဘောကလည်းတည်စောရုပ်သဘောတွန်းကန်တဲ့သဘောလှုပ်ရှားတဲ့သဘောလေးကလည်းဝါရော်ရုပ်သဘောဟုတ်တယ်မဟုတ်လား။အော်ယူစီးတဲ့ချွေးလိုတွေးလိုလို့အစည်းလိုလိုဟာလေးတွေကအာဘောရုပ်သဘော တကယ်တော့ရုပ်တဘော riline ခံစားရတာဆိုတာနာမ်တဘောမှတ်သားတာကနာမ်တဘောဟောသိတယ်ဆိုတာလည်းဝိညာဉ်နဲ့ခန္ဓာနာမ်တဘောဟောစီစဉ်နေစီရင်နေစိတ်ဆော်နေပြုပြင်နေတိုက်တွန်းနေဆိုတဲ့တဘောကြီးါလေဩနာမ်တဘောတကယ်တော့ငါတို့ခန္ဓာကိုယ်မှာရှိနေတာကရုပ်တဘောနဲ့နာမ်တဘော ड़ी ပဲဒီလိုទីလာနှလုံးသွင်းရင်ទីလာမယ်ရှုမှတ်ရင်ទីလာမယ်သင်ခြင်းရင်ទីလာမယ်ဟုတ်တယ်မလား ထာဝရမလို့မြတ်စွာဘုရားတကိုယ်လုံးမှာငါကိုရှာဘယ်မှာကြည့်ကြည့်ငါမရှိလိုက်ဆိုပါတကိုယ်လုံးမှာငါကိုရှာဘယ်မှာကြည့်ကြည့်ငါမရှိတကိုယ်လုံးမှာအနစ်ကိုရှာဘယ်မှာကြည့်ကြည့်အနစ်မရှိတကိုယ်လုံးမှာမပြ ệt တာရှာဘယ်မှာကြည့်ကြည့်မပြ ệt တာမရှိယုံ ན་ အစုဖြစ်ပြဲမှု ဒိဋ္ဌိကလာဧထာငါတကောလုံးမှာငါကိုရှာတဲ့ဖဲမှာကြည့်ကြည့်ငါမရှိဘူးတဲ့ငါဆိုတာဒိဋ္ဌိကလာတာတဲ့ဘာကြောင့်မို့လို့အပယ်ဆွဲချရတယ်အဲ့ဒီဒိဋ္ဌိကိုအရင်ဖြုတ်သူကျတော့ညာန်စင်နဲ့ဖြုတ်ရတော့မနော်ညာန်ကုဒုံနဲ့ဘာလုပ်ရမှာလဲဖြုတ်ရတော့မယ့်သူကအတိနဲ့ဖြုတ်လို့မရတော့အကျင့်နဲ့ဖြုတ်ရတော့မယ့်ရှုပါ စင်ကျင်ပါနှလုံးသွင်းမှာသမင်းချိုက်လဲရတယ်လန်သွိုင်းလဲရတယ်အိမ်သာတိုင်လဲရတယ်ရေချိုးရင်းလဲရတယ်ရိတ်သားဝင်းရင်းလဲရတယ်ဘယ်နေရာမှာဖြစ်ဖြစ်စင်ကျင်တယ်ရှုမှတ်တယ်ရှုပွားတယ်နှလုံးသွင်းတယ်ဆိုတာလေအလုံးဝိပဿနာသဘောပဲမှန်လားပြိတာဒါကတော့သုလတ်တော်တာပံဖြစ်အောင်မြတ်တဲ့သူဖြစ်အောင်သူကဉာဏ်ကုသိုလ်နဲ့ပြိတာရုံဏဓမ္မကိုမြင်အောင်ကြည်တာသဘောပေါက်လားဒါက32ခုထာတာဟုလားဒီလိုလေ อ๋อถ้ายุคนั้นตบอดิ๋เวะล่ะมีเอาជីนะโนก็มีในตบอดิ๋มาแหละជីโลยามีในตบอจาได้ตบอนันเนี่ยตบอซาได้ตบอถิได้ตบอแจ่เนี่ยตบอตบอเตียาดิ๋ไม่ชีบูล่ะกระดวาดิ๋มาบาดิ๋ชีไอ้ตบอเตียา6กุเวะชีมีในจาดินันดิซาดิถิดิติดิแจ่ต้วยดิ๋ดาแม้ไม่ชีบูล่ะไอ้มีในตบอดิ๋มาเนี่ยជីไรตายิเนาะ မြင်တဲ့အခါမှာအဲ့မြင်တယ်ဆိုတာစကုပတာဓာရုပ်ရဲ့အဲ့ရူပယုံယုတ်ရဲ့ယုတ်ယုတ်ချင်းတစ်ခု ठी လို့မြင်တာဟုတ်တယ်မလားအဲ့တော့မြင်တာကယုတ်ကမြင်တာယုတ်ယုတ်ချင်းမြင်တာအဲ့ယုတ်ယုတ်ချင်းအထီတော့ widetilde တယ်ဆိုတဲ့နန်းကလေးပွင့်လာဝင်စကုဝင်ញည်ဆိုတဲ့နန်းလေးပွင့်လာတယ်အဲ့နန်းလေးက widetilde တယ် widetilde ပြီးတော့ခံစားရတယ်အဲ့ widetilde တာကလည်းနန်းခံစားတာကလည်းနန်းမှတ်သားတာလည်းနန်း ไอ้หมินเนี่ยตะบอนี่มาไจ้ได้ไม่ไจ้วุลุบตาแลนเออหมินเนี่ยตะบอนี่มาตะแกไล่จีละหยังงาบ่ชีวุลุบบ่ชีวุอยากจังไม่มาบ่ชีวุบาไปชีตรงสอรอย่นหนตะบอเวชีเด้บาไปชีเด้เอ๊ะหอดหมูล่ะปริตาเออไล่โซไล่บาหมินตีขันษามัตตาปิยเพียงงามะเทนเน่เทนลิอลแดฐิซวยอี မြင e oh ်န oh e um e um no ေသိတယ <T ere. S 1> ်ခံစားတယ်အဲ့တဘောဒီမှာငါလိုမတင်နဲ့တဲ့ငါမြင်တယ်ငါသိတယ်ငါခံစားတယ်မလုံးနဲ့ငါမြင်တာမို့ယုတ်မြင်တယ်နန်းသိတယ်နန်းခံစားတယ်ဟုတ်တယ်မလားအဲ့မြင်တဲ့တဘောလေးမှာလဲအဲ့လိုလိုက်ရှုမှတ်နေတဲ့မြင်စဲမှာပဲရှုမှတ်လေကင်းစင်ကိလေသာမြင်စဲမှာပဲမရှုလေချာဝင်ကိလေသာမြင်တဲ့ကမရှုရင်တော့ငါမြင်တယ်လှုပ်လာရော့ငါသိတယ်ငါခံစားတယ်လှုပ်လာရော့ဟုတ်တယ်မလား เจ้าเวกิกิเลดากิเลดาတွေဝင်လာပြီလေယောင်လိုက်ဆိုပါမြင်သိခံစားမตาပြုပြင်ဤငါဤยုံแหนအရှိညံဖြင့်တိမြင်ဆဲมาပင်ชุบမဲ့លင်เกင်းสินกิเลดาမြင်ဆဲมาပင်မชุบលင်เจ้าเวกิกิเลดาမြင်သိเสมา ယုံ ན་ တာဟုတ်ဉာဏ်မာထင်ထင်တကယ်မြင်ကိစ္စဒိဋ္ဌိกว่าမြင်သိဲမှာတဲ့ငါမြင်တာမဟုတ်လူမြင်တာမဟုတ်ယုံ ན་ တဘောឫကြီးသာယင်သိခံစားသွားတယ်လို့မြင်လိုက်ရင်တဲ့ဒိဋ္ဌိกว่าတယ်ဘာกว่าတယ်สุลต้อดาบังဖြစ်အောင်လုပ်တယ်ဆိုတာဒိဋ္ဌိเนี่ยဝိစီကိစ္စအပေဝဆွဲခြားတတ်တဲ့กิเลสาနှစ်ပါးကိုပြိတ္တရည်เนาะ ပြောက်အောင်ပယ်နိုင်အောင်ကြိုးစား다라고ပြောတာသဘောပေါက်လားသဘောပေါက်လားအဲ့တော့ပြိဿကြီးဒိဋ္ဌိနဲ့ဝိစိကိစ္ဆာကိုခင်းအောင်တို့ကကွံ့အောင်လိုက်ပြီးတော့ဝိပဿနာသဘောリーနဲ့ညံလေးနဲ့ရှုရှုပေးရမယ်လေ။မြည်လဲရှုပေး၊ကြားရင်လဲရှုပေး၊နိုင်ရင်လဲရှုပေးဟုတ်တယ်မလား။စားရင်လဲရှု၊ဘကက်စားပြီဆိုရင်လဲစဉ်းစားကြည့်ပါလား။ငါစားရလား၊ရုပ်က္ခတ်စားရလား။ငါကစားနေတာလား၊နှံကစားနေတာလား။ ไอ้ว้าနေတာကြီးอ่ะငါဝါတာမို့ยุก္กะဝါတာလीဟောတယ်မလားတစ်မျိုးပေါ့ဗျာအစုံมาပဲเนาะအကျဲ့ချဲရင်မြားကြီးပဲเนาะဒါကြောင့်မို့လိုက်ဆိုပါမြင်သီစေမာจองโจสาหุညံမာထင်းထင်းတကယ်မြင်เกศียုံมากกว่านะมัตติတဲ့นามรูปรประสิดาญญะ อ๋อလူပုဂ္ဂိုလ်သတ္တဝါယောက်ျားမိမတ်ဆိုတာတကယ်တော့ပိညာထတာတကယ်မရှိဘူးတကယ်ရှိတာရုပ်သဘောနာမ်သဘောတွေလူမြင်လာရင်သိလာရင်ရှုမှတ်လို့သိလာရင်အဲ့ဒါနာမရူပပြိစိတားညင်ယုံဉာဏ်ကိုမြင်ပြီစိတ်တရားကိုမြင်ပြီဒုက္ခကိုမြင်ပြီဒါကနမိတ်ကအဲ့ဒီယုံဉာဏ်ကြီးတဲ့ φαν စင်းတာမဟုတ်ဘူးအကြောင်းចောင်းဖြစ်တော့အโจတရားတွေပဲတဲ့ចောင်းជោစင်စဲပြိစိသဘောပါတာသဘောတရားတွေ ဒီလိုចောင်းជោမြៀងអောင်ပြန်ជីហើយមើលហត់ទេមឡាកែအဲ့ဒီមានទី쇠လေးပြန်ជី lại កែមានណាកស្កុបតតាតាកយោហូបហ្នឹងဒီប៉န်းဆိုរဲរូបាយអង្គហើយលេយោအဲ့រយោយោជាទីលុហូបឯកមានទីဆိုរဲសိတ်បေါ်ឡាទេមិនឡាប្រិយតាយីအဲ့រប្រិយតាយីអីម៉ាលីបើធុំមិនផានសិនណមកមានអောင်រဲបើធុំមិនផានសិនណមកយោកាអជា យយៗជាតិរាការအကြောင်းតិរាការအကျိုးအဲ့မှအကြောင်းအကျိုးပဲရှင်နာပရိသတ်ကြီးအဲ့မြင့်သိတ်ကြီးပေါ်လာရောမြင့်သိတ်စိတ်စကုဝิญญေမြင့်သိတ်ကြီးပေါ်လာတဲ့နောက်မှာမြင့်သီးတော့ល oj ិនេះစိတ်ပေါ်လာအားល oj ិនេះစိတ်ပေါ်លောဘစိတ်ပေါ်လာတယ်ဒေါသစိတ်ပေါ်လာတယ်អွអဲ့ဒီမှမြင့်သိတ်စိတ်စကုဝิญญေទីហူတော့မြင့်သိတ်စိတ်ណានចောင်းတဲ့ហូបបែកကលောបាសិទ្ធដေါသစိတ်ទីកាណាននេះပေါ်လာတယ်អើណានကအကြောင်း နန်းကအကျိုးအမအခြေချနေတော့အများကြီးပေါ့ဗျာတကယ်တော့တဲ့အဲ့မြင်းတဲ့သဘောလေးမှာတဲ့ဘသူမဖန်စင်တာမဟုတ်ပါဘူးတဲ့အကျောင်းအကျိုးသဘောလေးကြီးပါပဲရုံချောင်းနံဖြစ်တယ်နံချောင်းနံဖြစ်တယ်နံချောင်းရုံနံနေပြန်ဖြစ်တယ်အထံမျိုးကြီးဒီပေါ့ဗျာအကျောင်းအကျိုးသဘောလေးတွေလို့တိသွိုင်းရင်တရားပေါ်မှာတန်တရားမရှိတော့ဘူးဩဩအကျောင်းအကျိုးဆက်တဲ့သဘောတရားလေးတွေပါတိသွာပြီဆိုရင်အဲ့ဒါပိစီဟပရိကဟဉျာရပြီတဲ့ အကြောင်းအကျိုးကိုတင်းစီတဲ့ညာနှစ်ပါးအဲ့ဒီညာနှစ်ပါးရပြီအဲ့ဒါဆိုရင်တော့သုလားသောတာပန်အဆင့်နဲ့ဝင်နေပြီမနာပရိဒအဲ့ဒီနှစ်ပါး ਨੇ ရမှမလီနေတဲ့အဲ့ဒီယုံဉာဏ်တွေကိုလည်းတမ္မတဏညာတုံးတက်โอ้ယုံဉာဏ်ကလည်းယုတ်ကလည်းမမြေဖောက်ပြန်ပြည့်နေတဲ့ဒိသဒုက္ခအနတ္တညာငံကလည်းမတိမြဲတဲ့ဒိသဒုက္ခအနတ္တအဲ့လိုရှုပတ်အာနဲ့ရှုမရင်တမ္မတဏညာရမယ် အမသနာဉာဏ်အနည်းတဲ့ရှုမှန်ရရှုမှန်ရနဲ့ယုံနယ်ဖြစ်ပြည့်တွေကိုမြင်လာတယ်ဥဒိယဘယဉာဏ်ဒီရမယ်ကောင်းဘူးလားဩယုံနယ်ဆိုတာလဲဖြစ်ပြည့်ဖြစ်ပြည့်တဲ့ဘောပဲနောက်ရှုရင်းရှုရင်းနဲ့ဖြစ်ကသိမ့်မထင်ရှားဘူးမျက်စိလက်တွေကြည့်လိုက်ရင်လက်တောင်မရှိတော့ဘူးပြက်တာပဲမြင်ရဩဥဒိယဘယဉာဏ်ဒီဘယဉာဏ်နဲ့အပြည့်ကြည့်ပါပဲလားယုံနယ်တမဟာနော်အပြည့်ကြည့်မြင်လာပြီးတော့တဲ့ဘယဉာဏ်ကနိတဲ့ ပရိသေဒီမဲ့အာဒီနဝိုင်းအပြစ်တွေအဖြစ်မြင်လာမေတကယ်တော့ယုံနံဓမ္မဆိုတာအပြစ်တွေကြီးပါပဲ။နောက်ကြီးဝေးဇာကြီး၊ယုံမုန်းဇာကြီး၊ညှင်းစင်တွေတက်ပြီးတော့မှအဲ့ဒီမဟာသောတာပန်ဒီဖြစ်မှာပရိသေနော်။ဒါကြောင့်မလို့တို့ကတိကန်းတဲ့လူကနေကောင်းတဲ့လူဖြစ်အောင်ကြိုးစားမယ်။ကောင်းတဲ့လူကနေမြတ်တဲ့လူဖြစ်အောင်တော့ကျင့်စဉ်လေးလည်းထဲ့။အဲ့ယုံနံနှစ်ပါးကိုမြင်တဲ့နာမရူပပရိစ္ဆိဒ္ဓဉျာဏ် ပိဇိရပရိဂဏ်ညာနှစ်ပါးရအောင်လို့ယုံနံကိုတုံတဲ့တဲ့ညာဏီရအောင်လို့လုပ်နေပြီဆိုရင်တော့မိမေတော်ဟာສူဠသောတာပန်မြဲ့နေတဲ့လူအ�င်ຍောက်ပြီမလာပရိဒ္ဒ။အကြောင်းပြဆိုပါပြကဣမိနာညာဏီနာတမန်နာဂတော်ဝိပသက်ကိုဘုရားသာသတိလັດ္ထသံတော်လັດ္ထပရိဒ္ဒောနိယတ္တဂတိကိုສူဠသောတာပန်တော်နာမဟောသည့်မိဂဝေတရားနာမိတ်တဗောင်းတို့ကလို့ဣမိနာညာဏီနာဤတို့ယုံနံနဗျာငါခန္ဓာကို ယုံနဲ့နံကိုပိုင်းခြားတယ်နေသိမြင်တဲ့ညာယုံနဲ့ချောင်းကျੂကိုသိမြင်တဲ့ညာနှပါနဲ့ဓမ္မန గర ောပြည့်စုံသောဝိပ္ပတကောဝိပ္ပန္နရာတ္တယာရှုမဆင်းမြင်ပွားများအားထုတ်နေတဲ့ပုဂ္ဂိုလ်သည်ဗုဒ္ဓသာသနိမြတ်စွာဘုရားသာသနာတော်မှာလတ္ထာသတ်တော်ရသောတတ္တယရှိသည့်လတ္ထပရိတော်ရသောထောက်ယတ္တိယရှိသည့်ပြည့်ဝ í နိယတ္တခတိကော မြဲတော်ကလေးရှိသည်ပြီဘေဇူလာသောတဘံတော်နာမအပဲလွတ်တဲ့ဇူလာသောတဘံအမြတ်သာလူသားအဖြစ်တွေရောက်ပြီးဟွေဒေတေတီကောင်းစွာမသွေဟောကြားခဲ့လည်တော်တတိလေယကောင်းစီလေယဗာတယ်လေတဆင့်ချင်း조사နိဗ္ဗာန် द्वार ဗာတယ်လေ ရသဘရားကအဲ့ကဝေတီတုတ်တံမှာကဝေတီဥပဒကကြီးနဲ့တပည့်900တို့ကဘာမှမသိတဲ့အကံဘွားကနေအကောင်းဘွားပေါ့ဥပဒကကြီးဖြေအောင်လှောက်ခဲ့ကြတယ်ရန်ကုန်နေတည်တဲ့သီလာလေးမြဲတဲ့အဲအဲ့ဒီမိစ္ဆာအာဇီဝတွေရှောင်းကျင်းတယ်အဲ့ဒီအကောင်းဘွားကလေတို့တွေတဲ့ယဟန်ဝစ်ပြီးတော့အခုလိုပေါ့ယုံနာဓမ္မတွေမြင်အောင် အမြတ်ဘဝကိုရောက်အောင်လှုပ်ခဲကြရတယ်။လှုပ်ပြီးတော့စူးစမ်းလိုက်တာတဲ့နောက်ဆုံးအားလို့ရဟန္တာကြီးကြီးဖြစ်ခဲ့ကြတယ်။အဲအကောင်းတဲ့ဘက်မှာအတူယူရမယ်တဆင်းတဲ့တဆင်းမြင့်တဲ့မြင်းအောင်အဲအခုလိုပေါ်အကံဘဝကနေအကံဘဝအကံဘဝကနေအမြတ်ဘဝအမြတ်ဘဝကနေမြတ်တဲ့မြတ်တော်ဖုရားပိစီကာဗုဒ္ဓရဟန္တာဘဝရောက်အောင်စူးစမ်းရမယ်သင်တို့တွေလည်းအဲ့ဒီလိုကြီးစူးစမ်းရမယ်ဆိုပြီးမြတ်စွာဘုရားအင်ဂျင်တော်ကြီးတဲမှာဒီလိုအခြေခံထားပြီးဒီဒီတရားတွေဟောခဲ့ เออโธปริตละดีไทมาเวโธริแลอกังพวะเนี่ยอะคูพุทธภาดาริဖြစ်ပြီးဒါတို့အကောင်းဘဝတက်ခဲ့ကြပြီးဘယ်ဘဝဟုတ်တယ်မို့လားကံမျက်စိ간ဉာဏ်မျက်စိ간နေမဟုတ်တော့တို့ဟာကံမျက်စိလဲកောင်းဉာဏ်မျက်စိလဲကောင်းနေเนาะအကောင်းဘဝเนี่ยတို့ရက်မလီခြင်းနေဆရာတော်မှာခြင်းအမြတ်ဘဝတက်အမြတ်ဘဝကတော့ဘုရတော်ကောင်းဥစ္စာခொဏပြာနေပြည့်စုံအောင်ကံကုသိုလ်တွေပြုนิบาတာကုသိုလ်ခொဏပါးနေပြည့်စုံအောင်ကံကုသိုလ်တွေပြုဟုတ်တယ်เนาะ ញានគុដោကတော့အခုយုံណံောခန္ဓာរីကိုញៀအောင်ပေါ်အဲ့ဒီញានសិលីရအောင်조사နามរូបបរិសិរញ្ញပစ္စည်းပရိက္ခញាននេះရအောင်조사နေပြီយုံណံဓမ္မរីញៀမီဆိုရင်တဲ့ဒီញាននេះ ਨੇ ပြည်ဆိုရင်မျက်စွာပြကສูลတော်တဗံ ਨੇ ဝင်ပြီးဆက်조사လိုက်လို့ဟိုဘက်လေပြိတ္တကြီးយုံណံនេះမုန်းပြီးញာဆုံးသွားခဲ့ရင်တော့မဟာတော်တဗံတက္ကရာကံအနာကံ ਨੇ ဝင်မှာပေါ့မှန်လားပြိတ္တာဒါကြောင့်မို့လို့တសင့်ချင်း조사ပြီးတို့ပဲကိုတွေးရမယ် နိဗ္ဗာန်ကိုသာ त्वा ကြပါရမဏိးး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 း လောကနာရီနာလူသုံးပါလို့ရဲ့အာဒာမိတွေကိုးကွယ်ရအရှိဖြစ်တော်မူတဲ့အမြတ်စွာပြသည်သေတီတန်ကောင်းစွာမဲ့တွင်ဟောကြားတော်မူပါပြီထသောတသိချင်းစူးစမ်းနိဗ္ဗာန်သွာဓမ္မဒေသနာတသိချင်းစူးစမ်းပြီးတော့ကောင်းနေတဲ့လူကနေမျက်နေတဲ့လူဖြစ်အောင်မျက်နေတဲ့လူကမျက်တဲ့မျက်ပြီးတန်တရာဝကလွတ်မြောက်တဲ့လူတွေဖြစ်အောင်စူးစမ်းသွာကြပါလို့တိုက်တွန်းတာတာရကလူတွေနဲ့ဟောလိုက်တဲ့ဣဒီယဒေသနာတော်မျက်ကို တကိဇံယေဝါကောင်းမွန်ရိုသေစွာတာလီသုတ်တော်နာကြားကြနာကြမှတ်သားကြပြိပေတာတို့တာတို့ဤမဘောနိဗ္ဗာန်ရပါလိုဘရဏပြုတ်တောင်းစုဆိုကတာတို့တာတို့ဥွေဘာသတ္ထာ၃ခြင်း၃ခံနှုံမြှား၍ဆိုလိုက်ကြဂုံယာတတိ